มามิสัญญาเช่นดีเนซีวิโตติเมปัทมาสินเตนัมสิปาเรเตนัมสากะมาปุพพากะสะဖြစ်တယ်ဈေးစုတော်ရှင်မြတ်စွာဘုရားရဲ့အနန္တဂုဏ်ဖြစ်သောနမောတတဘုရားရှိခိုးအရှင်အနုရုဒ္ဓမထေရမြတ်ဤယတနတ္တယပနာမနှင့်အဘိညာဉ်အနန္တစကြဝဠာမေတ္တာပို့နှင့်ဘုရားရှိခိုးမယ်ရှင်นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะธัมมาธัมพุทธามาตุลันตัตตธัมมกนุฏฐมันอภิวาทิยะบาไตตันอภิธัมมัฏฐะติงกหันนะโมพุทธายะไตตันนะโมพุทธายะไตตันนะโมพุทธายะไตตันอเยชิมิณา၌ရှိကြကုန်သောအနန္တစကြဝဠာအနန္တတ္တဝါတို့ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေစိဉ္ဇေခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအောအယ၌ရှိကြကုန်သောเทวุญจีอนันตสัจจาวลาอเปบุญจาอนันตตัตวาโตเบยันขะเตญญิงจาบาสิโธตะขะเตญญิงจาบาสิสิญเยขะเตญญิงจาบาสิณโลงสิวันเอเจนจาบาสิอเทยะนายชีจะกงโตเทวุญจีอนันตสัจจาวลาอนันตนัตติมาโตเบยันขะไถญิงจะบาสิโธตะขะไถญิงจะบาสิสิญเยขะไถญิงจะบาสิณโลงสิวันเอจันจะบาสิยะนี้จวายอกลาจะกงโตธรรมเมษสุยปองโนนิอีเนมีอีเดตาတွင်ရှိကြကုန်သောမြင်အပ်မမြင်အပ်ပုဂ္ဂိုလ်အပေါင်းတို့သည်လည်းဘေးရန်ခတ်သိမ်းငြိမ်ကြပါစေဒေါသခတ်သိမ်းငြိမ်ကြပါစေစိဉ္ဇေခတ်သိမ်းငြိမ်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓုမမီးစင်များအလုံးမင်္ဂလာပါရှင်မမီးစင်များအလုံးစိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့မင်္ဂလာချက်တည်းပေါင်းနဲ့ပြည့်စုံကြပါစေလို့ဥစ္စာပထမနှုတ်ဆက်ပါတယ်ရှင်ဓမ္မပိသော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 ရှင်မမေးစင်များအားလုံးပြည့်တဲ့စင်နဲ့ပြည့်ပြရစေဓမ္မမေးစင်များအားလုံးနဲ့အဲထပ်တူရကြပါစေမမေးစင်များကိုကျွန်မဟိုပါနော် group ထဲမှာကမ္မထံမေကွန်ပေါ့နော်မေကွန်ဟောင်းဟိုပါဟိုကျွန်မဟိုမေကွန်ဟောင်းနောက်ပိုင်းထွက်တာတွေကတော့65စတာပေါ့နော်အဲ65နေမှာ2022အထိပေါ့အဲ့ဒီရှေ့ပိုင်းမှာကျွန်မကမ္မထံဆိုင်ရာ၄ကျင့်ခန်း1နှစ်ဆိုပြီးတော့နှစ်ခုပေးထားတယ်အဲ့ဒါဒီ65အရှိပိုင်းနေအဲ့တော့ဟိုဓမ္မမိတ်ဆွေတို့ဟိုနောက်ပိုင်းဆိုလို့ရှိရင်ကျမဓမ္မမိတ်ဆွေတို့ကိုမေကိုဟောင်းလေးကျင့်လည်းမဖြည့်ခိုင်းတော့မဖြည့်ခိုင်းတော့ဘာဖြစ်လို့လဲဆိုတော့မေကိုဟောင်းကိုပဲကြည်စီနေတာဖြစ်တဲ့အတွက်ကြောင့်เนาะဓမ္မမိတ်ဆွေတို့ကအဲ့ဒီဟိုကိုကျမအကုန်လုံးကိုဓာတ်ပုံရိုက်ပြီးတော့ပို့ပေးမယ်ဘာဖြစ်လို့လဲဆိုတော့အချို့ကအဲမေကျမကိုင်းနဲ့မေကိုဟောင်းမရှိဘူးပေါ့เนาะအဲနောက်ပြီးတော့ရှိပြန်တော့လေ65အနေ2000အထိပဲရှိနိုင်မယ်65နေအရှိပိုင်းကိုမရှိဘူးအဲ့တော့မမီးဆွေတို့ကပေါ့နော်ဒီလိုဒီအချိန်ကမေကိုဟောင်းနေနဲ့တွဲပြီးတော့ကြက်ရမယ့်အချိန်ဖြစ်တဲ့အတွက်ကြောင့်နောက်ပိုင်းလေ့ကျင့်ခန်းမပေးတော့ဘူးစာမေးပွဲပဲဖြေမယ်ဟုတ်ပြီနော်အဲ့ဒါလိုလုပ်မှဖြစ်တဲ့အတွက်ကြောင့်အခုလည်းဖြေဖို့အတွက်အချိန်မပေးသေးဘူးစကြက်ဖို့အချိန်ပေးထားပါအောင်မယ်နော်ဘာဖြစ်လို့လဲဆိုတော့ကျန်ကျမကိုယ်တိုင်လည်းကျန်ဖြေမှာဖြစ်တဲ့အတွက်ကြောင့်မမီးဆွေတို့ဒီ24ရက်နေ့လကုန်ပိုင်းလောက်ကြမှာ
ဟုတ်ပြီနော်အဲလာကုန်ပိုင်းလောက်ကြမှာအဲ့ခါကျရင်အဓိကလူတွေအားလုံးဟိုတင်တန်းလူပေါ့နော်ဟိုအထက်ကျန်းဖြည့်တဲ့သူတွေအားလုံးအာကုန်ကိုကြောက်ကြတာညီမမိတ်ဆွေများရေးဖြည့်ကြတော့ကျွန်တော်တို့ရေးဖြည့်ရဖြည့်နေကြအကျင့်ရှိတယ်ဖြည့်နေကြအကျင့်စီတော့မရှိဘူးအာကုန်ကဟိုပထမဦးဆုံးနှစ်ဖူးထွေဒူးတွေတွေ့ရမယ်ဆိုလို့ရှိရင်ဘလောက်ပဲအခုမှစဖြေတဲ့သူဖြစ်ပါစေကျမတို့လိုအကျဉ်းချင်းဖြေမှုတဲ့သူတွေလည်းဖြစ်ပါစေဘလောက်ပဲအပလင်တက်ဖို့တက်ဖို့เนาะဆရာတော်တပါးရဲ့အရှိမကိုကအလွတ်ပြန်ဆိုရတာဖြစ်တဲ့အတွက်ကြောင့်เนาะစိတ်တော်လှုပ်ရှားတယ်မမေဆွေများရဲ့အဲအဲ့တော့အဲကျမ24ရက်နေ့အထိเนาะ24ရက်နေ့အထိကျမမေဆွေတို့စာချက်ပါဟုတ်ကောအပေါ့နောက်လာပေါ့နော်စက်တင်ဘာလ24ရက်ထိစာချက်ပါအဲ့ဒီ24ရက်နေ့ကကျမနောက်ဆုံးဖြေရမှာပါအဲကျမ21ကနေ24ထိဖြေရမှာအဲ့ကြားထဲမှာတင်နန်းတရက်ပိတ်ပါမယ်နော်တင်နန်းတရက်ပိတ်ပါမယ်ကြိုကျညာပါမယ်ဟုတ်ပြီနော်အဲအဲ့ဒါပြီးလို့ရှိရင်အဲ့24ရက်နေ့မှာပြီးပြီဆိုကျမမေကွန်းထုတ်ပါတော့မယ်မေကွန်းထုတ်ပြီးတော့မမေဆွေတို့တနင်္လာနေ့25မနက်ပိုင်းလောက်မှာเออพี่ค้ายมั้ยปอนเนาะอะแล้วธรรมมิตรสรุปไอ้หลอกสวยอสินทิผิดไหนล่ะอสินทิไม่ผิดไหนเลยอามนาเนี่ยละกุมมาสิทธิ์สวยเลยละกุมมาสิทธิ์เลยだใบแม้ไนเดตาตะคู่ตะคู่โห2ครา2ครา7เตะด้วยจองนอกจะต่อมาสู้หมดครับพี่เนาะตะยาอาภิเษกและอนาคตมาได้ရှိသေးล่ะสรุปเลยครับพี่เนาะだสวยนี้တော့ถัดပြီးတော့เนาะไตมินจ๋าပေါ့สนะတွေလည်းပြောလို့ရပါတယ်เออเนาะธรรมมิตรสรุปจม้าก็กรุ๊ปแท้มาแล้วปို့ပြီးပြောလို့ရတယ်เนาะဟုတ်ပြီဒါဆိုရင်တင်ကန်းစာစားလိုက်တော့မယ်အဲကျမတို့အခုเนาะအဲဆာမျက်နှာ249ကိုရောက်သွားပြီဆာမျက်နှာ249ဟုတ်လားရှင်ဟုတ်တယ်เนาะဟုတ်ပါတယ်ဟုတ်ပါလေ249ရောက်တော့249မှာအဲညီမတို့အရှိမနော်အဲပထဝီကတိနာကိုလေ့လာတဲ့အခါမှာအဲပထဝီကတိနာဒီမသိလျော်သောကျောင်းကြီး18ကျောင်းဆိုပြီးတော့အတ္တပါယဆိုပြီးတော့ကျောင်းနေလေ့လာခဲ့အခုကျတော့အခုတ္တပါယ9ကျောင်းဆိုပြီးတော့မှနော်တ္တပါယဆိုတာဘာလဲဆိုတော့သိလျော်လျှောက်ပတ်တာဟုတ်ပြီနော်အဲသိလျော်လျှောက်ပတ်တဲ့ကျောင်းကအဲနော်ကျောင်းသိလျော်လျှောက်ပတ်တဲ့အကျောင်းပေါ့အကျောင်းကိုပြောတာအရှိမကျောင်းတွေကိုဟိုကလေ့သွားပေါ့ကျမတို့လေ့လာခဲ့ပြီ18ကျောင်းဟုတ်ပြီနော်အဲ့တော့အခုကဘလို့သိလျော်လျှောက်ပတ်တဲ့အကျောင်းတရားတွေရှိလဲဆိုတာကိုဓမ္မမိတ်ဆွေတို့ကိုပေးထားတယ်အဲ့တော့အဲ့ဒီဟာခုနှစ်ချက်ရှိတယ်ဓမ္မမိတ်ဆွေများကျောင်းရယ်စွန်ခံရွာရယ်စကားရယ်ပုပ်ကိုရယ်ဘောစင်ရယ်ဥဒုရယ်ဣရိယာပုပ်ရယ်ဟုတ်ပြီနော်အဲ့ဒီဒီခုနှစ်မျိုးသောအကြောင်းတရားတွေထဲမှာတပ္ပါယလို့ခေါ်တဲ့သင့်လျော်လျှောက်ပတ်တဲ့အကြောင်းတရားလည်းပါမယ်အတ္တပါယဆိုရင်မသင့်လျော်မလျှောက်ပတ်တဲ့အကြောင်းတရားလည်းပါမယ်ဟုတ်ပြီနော်အဲ့တော့ဥပမာအဖြစ်ကျောင်းမှာဆိုရင်တပ္ပါယရှိတဲ့ကျောင်းကဘာလဲအတ္တပါယဖြစ်တဲ့ကျောင်းကဘာလဲနော်အဲ့ဒီလိုပဲပြီးရင်စကားဘယ်လိုစကားမျိုးတွေဟာတပ္ပါယဖြစ်မလဲဘယ်လိုစကားမျိုးတွေဟာအတ္တပါယဖြစ်မလဲဟုတ်ပြီနော်ဒါတွေကိုလေ့လာကြရမယ်အဲ့လိုလေ့လာတဲ့အခါမှာပထမဦးဆုံးကြာဟုတ်ပြီနော်အဲ့တော့ကျမတို့ကကမ္မထံအာထုတ်ကြတယ်အဲ့ဒီကမ္မထံအာထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာတဲ့နမတိနော်မှတ်စမှတ်မယ်နော်မဖြစ်သေးသောနမိတ်တီမဖြစ်တဲ့မဖြစ်သေးသောနမိတ်တီမဖြစ်တဲ့နမိတ်ဆိုတာအာယုအာယုမရသေးဘူးလို့ပြောတာဟုတ်ပြီနော်မမိတ်ဆွေများပြီးရင်နမတ်နှင့်ဖြစ်ပေါ်ပြီးသားနမိတ်တီလည်းပေါ့ကြောက်ပြက်ဤတဲ့ဟုတ်ပြီနော်เนาะအာယုံနေနမိတ်လို့ပြောရင်ကျမတို့เนาะဗိဓမာမာတွေကသင်ခဲ့ရတယ်ပရိကံမာနမိတ်ဥက္ကဟနမိတ်ပฏิပါကနမိတ်ဆိုပြီးတော့အဲကျမတို့ပထဝီကတိနာစပြီးတော့လေ့လာခဲ့ကတည်းကเนาะကတိုင်းဝန်းကိုဘယ်လိုရှုလဲဘယ်လိုနမိတ်သတ်မှတ်လဲဆိုပြီးတော့သိခဲ့ပြီးပြီဟုတ်ပြီနော်အဲ့တော့เนาะမဖြစ်ပေါ်သေးသောနမိတ်เนาะပြီးရင်မဖြစ်ဘူးဖြစ်ပေါ်ပြီးသားနမိတ်ဒီလဲကြောက်ပြက်သွားမယ်တဲ့နံပါတ်เนาะအဲ့လိုပျောက်တွေ့သွားတဲ့အခါမှာတဲ့ဒီကနှစ်ချက်ပဲเนาะမဖြစ်ပေါ်သေးတဲ့နမိတ်ကလည်းမရဘူးဖြစ်ပေါ်ပြီးသားနမိတ်ကလည်းပျောက်သွားတယ်အဲ့ဒီလိုဆိုရင်တဲ့မထင်သေးသောတတိဒီလည်းမထင်တဲ့တတိကလည်းတတိတရားနဲ့လည်းအဲ့ဒီအာယုံကိုယူလို့မရဘူးတဲ့ပြီးလို့ရှိရင်မတိကြည်သေးသောစိတ်ဒီလည်းမတိကြည်ဘူးဖြစ်နေတယ်တမာတိကလည်းမရဘူးတဲ့နော်တတိတရားနဲ့ကမ္မထံအာထုတ်လို့လည်းမရဘူးတမာတိကလည်းမရဘူးဆိုရင်တော့နော်အဲ့ဒီယောဂီပုဂ္ဂိုလ်နေထိုင်တဲ့ကျောင်းဟာယောဂီအတွက်မလျောက်ပတ်တဲ့ကျောင်းဖြစ်တယ်အ
เออเนี่ยเลี้ยงงาเจ้าสิเลยเออเลี้ยงงาเจ้าบ่าวเลี้ยงขัดทาไปแล้วอาตับปายาลูกยีทาร์มามิสุเนี่ยงาเจ้าบ่าวเลี้ยงขัดไปแล้วอาตับปายาลูกยีทาร์ไปเนาะอาสุยเราแค่เอามาเลี้ยงเจ้าก็เราคุณน่าสั่งเจ็บไปฝนนี่อ๋อพี่น้องเอ๊ะไม่ผิดปอดีเลยนะไม่ดีเลยยาตัวนี้ผิดปอดีเลยนะไม่ดีอ่ะเลยไม่เปี่ยวเป็ดผู้อ๋อพี่น้องไอ้หลูไม่เปี่ยวเป็ดล่ะผู้อ๋อตติเตียเนี่ยแหละเนาะจมารู้อายุปลุโลยาเลยเอ๊ะปีโลชื่อเองเนาะไอ้นี่หว่าพอตมาที่เลยยาล่ะมั้ยสุยเนาะเด้เอ๊ะดีโยคีปู่กูกรรมฐานอาทุเตเจ้าห่าตัปปายาผิดป่ะเด้ดีเลเจ้าโบงเลขัดมั้ยตัปปายาหลูยิ้มมั้ยตัปปายาหลูยิ้มยาพี่เนาะเอาพี่ถ้าสมมุติอย่างเอาตะคูเออจ้องส่องนี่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 อันตรายชื่อแต่จ้องไตดิสมมุติอย่างเนี่ยไอ้จ้องส่องเนี่ยจ้องส่องตะคูสิมา3ยะขั้น3ยะขั้นไอ้กรรมฐานอาถุเมโยคีปู่กูอ่ะเปี้ยงพี่รอเนจี้อ่ะมั้ยเด้หอบพี่เนาะเออดีจ้องส่องมากรรมฐานเตียอาถุตัปปายาဖြစ်ရင်ဒါအဆင်ပြေတယ်ပေါ့အာตัปปายาဖြစ်ရင်နောက်ထပ်จ้องส่องตะคูเปี้ยงเจ้าส่องนี่อันตรายရှိတဲ့เจ้าအတွက်ပြောတာပေါ့เนาะအဲအဲ့ဒီလိုမျိုးတဲ့ယောဂီအတွက်နောက်ဆုံးသူနေတော့ရွေးလိုက်တဲ့เจ้าส่องဟာတပ်ပါရဖြစ်ပြီဆိုတော့ကမ္မထန်တရားဆက်အားထုတ်တော့လို့ပြောတာဟုတ်ပြီเนาะအဲ့ဒါเจ้าမျိုးတဲ့တီဟိုကျွန်းမှာရှိတဲ့ highlight ကလေးလောက်တာเนาะတီဟိုကျွန်းမှာရှိတဲ့ສູລະນາກະလိုင်ဩຈົ່ມ screen share ဖို့မေ့နေတာအဲ့ကြောင့်ຈົ່ມဒီမှာສາອຸຈີဖັດနေရပါလားအောင်မေ့အဲ့တော့တီဟိုကျောမှာရှိတယ်အဲဆူလနာကနိုင်အဲ့ဒီဆူလနာကနိုင်ဆိုတာကဒါလေးကို highlight လုပ်တာအဲသူကနေပြီးတော့ဟိုအခြားနေရာကနေပြီးတော့မှကမ္မထန်အားထုတ်တယ်ကမ္မထန်အားထုတ်ရင်ကနေဒီတီဟိုကျောမှာရှိတယ်สุลนาคไลน์ကိုရောက်လာပြီးတော့မှကမ္မထံအားထုတ်ခြင်းနဲ့တောတာပန်နေဖြစ်တယ်သက္ကဒါကံနေဖြစ်တယ်เนาะအနာကံနေဖြစ်ပြီးနောက်ဆုံးယဟန်တော်အထိဖြစ်သွားကြတယ်လို့เนาะဒီကမ္မထံအားထုတ်တဲ့ယောဂီတွေအတွက်တပ်ပါရဖြစ်တဲ့ចောင်းလို့ထင်ရှားတယ်တဲ့ဟုတ်ပြီเนาะចောင်းအဲ့ဒီไลน์ចောင်းနဲ့เนาะဒါចောင်းเนาะယဟန်900တို့တည်င်းသုံးပြီးတော့တရားအားထုတ်တဲ့အခါမှာတဲ့ကျောင်းတပ်ပါရဖြစ်မှုကြောင့်အရဟတ္တဖို့ရောက်တယ်တဲ့ခုနရှင်းပြီးသွားပြီเนาะเนาะအဲ့ဒီလိုမျိုးเนาะသောတာပန်ကနေစပြီးတော့အစစ်အစ်မြင့်တဲ့မြင့်သွားပြီးတော့เนาะပုံကိုယ်တွေဟာရေတွက်လို့တော့မရပါဘူးတဲ့ဒီကျောင်းမှာကမ္မထံအားထုတ်တဲ့ပုံကိုယ်တွေအဲ့ဒီလိုပဲတဲ့နောက်ထပ်เนาะကျောင်းတစ်ခုအဲစိတ်တလတောင်ပေါ်ကျောင်းစိတ်တလတောင်ပေါ်ကျောင်း highlight လုပ်ထားနော်အဲ့ဒီစိတ်တလတောင်ပေါ်ကျောင်းဆိုတာဓမ္မမင်းစုတို့ကြားဘူးတယ်မဟာတိတ်တမထေဟုတ်ပြီနော်မဟာတိတ်တမထေနော်ဒီမှာကမ္မထံအားထုတ်တာယောဂီတို့အတွေ့တပ်ပါရဖြစ်တဲ့ကျောင်းဖြစ်ပါတယ်တဲ့ဒါကရသွားပြီးကျောင်းအတွေ့မမေးဘူးသေးဘူးမေးလဲကျမတို့အတွေ့ကအဆင်ပြေတယ်ဟုတ်ပြီနော်ဓမ္မမင်းစုများပြီးရင်စွန်ခံရောအဲစွန်ခံရောဟာတဲ့ကျောင်းတိုက်ရဲ့နံပါတ်1အရှိအယက်နော်အဲ့တိုင်းစစ်လေအနောက်အရက်အစ်အနောက်မှာအဲဖြစ်ရင်တော့၎င်းနဲ့ဟုတ်ပြီနော်ကျောင်းတိုင်းရဲ့အစ်အနောက်အရက်မှာဖြစ်ရင်၎င်းနံပါတ်1တကောတာခွဲဖြစ်တကောတာခွဲဆိုအဲ့နံမှာရေးထားပေးဓမ္မမိတ်ဆွေများ2100 guide တကောတာခွဲဆိုတာ guide အားဖြင့်2100ရှိတယ်ညီမြချင်းပေအားဖြင့်6300ရှိတယ်6300ပေ6300ပေညီမြချင်းတကာဝုတ်ဤ4ပိုင်းတစ်ပိုင်းတကာဝုတ်ဤ4ပိုင်းတစ်ပိုင်းတကာဝုတ်ဟာ2မိုင်ရှိတယ်ဟုတ်ပြီနော်တကာဝုတ်က2မိုင်ရှိတယ်တကာဝုတ်ဤ4ပိုင်းတစ်ပိုင်းဟုတ်ပြီနော်အဲ့ဒီတကောတခွဲထဲတဲ့ဝေးနေရင်တော့၎င်းနဲ့စွန်းမပြည့်စုံတင်တော့၎င်းနဲ့နော်အဲ့ဒီစွန်းခံရွာမျိုးဟာယောဂီအတွက်မလျောက်ပတ်တဲ့စွန်းခံရွာဖြစ်တယ်တဲ့ဒီလေးเจ้าကိုဘောင်ခတ်ပြီးတော့အတ္တပါယလို့ရေးထားမယ်ဟ
ဟုတ်ပြီနော်တပ်ပါရနော်ဆုံးခံရွာကိုရဲ့ကြောင်းတိုက်ရဲ့အရှိအနောက်မှာဖြစ်နေတာလားပြီးရင်တကောတကွဲထက်ဝေးနေတာလားဒီကြောင့်ဒီယူဆုံးခံရွာကဆုံးမပြည့်စုံတာလားအဲ့ဒါဆိုရင်ဒီဆုံးခံရွာဟာအဲကမ္မထံအားထုတ်တဲ့ယောဂီအတွက်မလျောက်ပတ်တဲ့ဆုံးခံရွာဖြစ်တယ်ဟုတ်ပြီနော်ဒါဆိုအောက်မှာကတော့သူ့ရဲ့နော်နော်အဲသူ့ရဲ့စန့်ကျင်ဘက်ပေါ့အရက်အဖြစ်ပါနဲ့ပါလေတောင်အရက်နဲ့မြောက်အရက်ပြီးလို့ရှိရင်ခုနရဲ့စန့်ကျင်ပဲဒီလေးကြောင်းဒီတပ်ပါရဟုတ်ပြီเนาะဒီလေးကြောင်းမှာမှတ်ချက်ထဲမှာတော့เนาะတောင်နေနဲ့ပေးထားတယ်တာနေနဲ့ပေးထားတယ်အဲကျမအဲဓမ္မမိတ်ဆွေတို့ကိုခုခေတ်เนาะအတိုင်းအတာနဲ့သိအောင်လို့ဆိုပြီးတော့ကျမပေးထားတယ်ဟုတ်ပြီเนาะဓမ္မမိတ်ဆွေများဒီထည့်ရပြီဒါဆိုရင်နောက်တစ်ခုသွားမယ်ဆွန်းခန့်ရွာလဲမမေးဘူးပါဘူးအဲနောက်တစ်ခုကနံပါတ်3ကစကားစကားကိုကထာလို့ခေါ်စကားကိုကထာလို့ခေါ်တယ်။ဟုတ်ပြီနော်ကထာဝတ္ထုဆိုတာစကားပြောတာ။ဟုတ်ပြီနော်ကထာကကြီးကထသနုရေချာထာကထာ။ဟုတ်ပြီ63ကမေးဘူးတယ်။သုတုဘနော်နတ်ယွာနတ်ယွာနော်နတ်ယွာမက်ဖို့နိဗ္ဗာန်နဲ့ဖီလာဆန့်ကျင်တော့တဲ့။နော်ဒီနတ်ယွာမက်ဖို့ဆိုတာသူကတိတယ်ဟုတ်ပြီနော်သူကတိဖီလာဆန့်ကျင်တယ်ဆိုတော့32ပါတော့เนาะဆိုတော့မကောင်းဘူးပေါ့သူကတိရဲ့ဆန့်ကျင်ဘက်ကြီးဖြစ်နေတာပေါ့အကျိုးဝင်တဲ့32ပါတော့စကားမျိုးဟာယောဂီအတွက်မလျော့ပတ်တဲ့စကားဖြစ်တယ်တဲ့ကမ္မထံတရားအထုတ်နေစင်မှာအဲ့ဒီလိုမျိုးဖီလာဆန့်ကျင်တဲ့ခုနကဘာတွေလဲနတ်ယွာမက်ဖို့နိဗ္ဗာန်နဲ့ဖီလာဆန့်ကျင်တဲ့စကားမျိုးကိုပြောလို့ရှိရင်ရရှိပြီးသားကမ္မထံနမိတ်တွေပျောက်ပြတ်သွားတတ်တယ်တဲ့ဒါလေးကိုမြင်တာတာเนาะကမ္မထံအာထုတ်နေစဉ်ထိုဖီလာစကားမျိုးကိုပြောဆိုပါကရရှိပြီးသားကမ္မထံနမိတ်ညာကြောက်ပြက်သွားတတ်တယ်အဲ့ဒီ32ပါတော့ဓမ္မမိတ်ဆွေတို့ပါဠိနဲ့မပါတော့အဲအိမ်မှာပူဇော်ပါအဲ့ဒီလိုမျိုးမေးလာခဲ့ရင်လည်းဓမ္မမိတ်ဆွေတို့32ပါလုံးမမေးဘူးဟုတ်ပြီเนาะအဲတကယ်လို့မေးလာခဲ့လို့ရှိရင်တောင်မှမမေဆွေတို့เนาะနည်းနည်းပါပါပေါ့ဒီထဲမှာကိုဘာကိုမှတ်မိလွယ်မလဲ။အော်မင်းနဲ့ဆက်တော်စကားလို့ဟုတ်ပြီเนาะအဲဒီလိုမျိုးစားပွဲနဲ့ဆက်တော်စကားအဲ့လိုမျိုး32ခုတည်းကကိုတိတာလေးတွေရေးပြီးတော့မှစသည်လို့ဆိုပြီးတော့ဖြေလိုက်။ဟုတ်ပြီเนาะကထာဝတ္ထုဒါကိုရပြီပြီးရင်သူ့အောက်မှာအဲအပိစ္စတာတဲ့အပိစ္စတာစသောကထာဝတ္ထု10ပါးသည်အပိစ္စတာဆိုတာဓမ္မမေဆွေသိခဲ့ပြီးသားအလိုနေခြင်းနော်အလောဘကိုပြောတာအလောဘကိုပြောတာအဲ့ဒီကထာဝတ္ထုအရှိမသင်ခဲ့ပြီးသားကထာဝတ္ထု10ပါးဒီယောဂီအတွက်လျှောက်ပတ်တဲ့စကားဖြစ်တယ်တဲ့ဘီလျှောက်ပတ်တဲ့ဆိုတိုင်းသဗ္ဗာယဖြစ်တဲ့ဆိုတိုင်းတဲ့နော်ပြောဆိုတဲ့အခါမှာလည်းအတိုင်းအရှိပြောဆိုသင့်နေတဲ့လူတီထက်ပို၍ပြောဆိုဆွေးနွေးခြင်းမျိုးကိုမပြုတ်လို့တင်ဘူးဒီမှာမိတ်ဆွေတို့ကျမတို့မိဘတွေဆိုဆုံးမစကားရှိတယ်မလားစကားများများပြောရင်အမှားများများပါတတ်တယ်တဲ့စကားကိုလိုတာပဲပြောတယ်ကျမတို့တွေဆုံးမမိကျမတို့ရဲ့ဖေဖေနဲ့မေမေကကျမကိုဆုံးမခဲ့တယ်ဟုတ်ပြီနော်စကားများများပြောရင်အမှားများများပါတတ်တယ်တဲ့ဒါကြောင့်မို့လိုတာပဲပြောတယ်ဟုတ်ပြီနော်အဲ့ဒီသဘောပဲဓမ္မမိတ်ဆွေများဟုတ်ပြီနော်အဲဒီလိုလျှောက်ပတ်တယ်ဆိုတဲ့အတိုင်းပဲအကုန်မပြောနဲ့တဲ့ပြောတာဟုတ်ပြီနော်ပြီးရင်နံပါတ်4ကပုပ်ကိုပုပ်ကိုဆိုတာသိပြီးသားဟုတ်ပြီနော်63,001မှာမေးတယ်ဓမ္မမိတ်ဆွေများ63,001မှာမေးတယ်ကိုလက်ကြံ့ခိုင်အောင်ပြုပြင်မွေးမြူရာ၌အလေးအလာများသောပုံကူဟာနံပါတ်2ဇံမက်ဖိုလိုဤဖီလာဆန့်ကျင်ဘက်ဖြစ်သော32ပါးသောစကားကိုပြောဆိုတတ်သောပုံကူဟာနံပါတ်2ဟုတ်ပြီနော်ကိုလက်ကြံ့ခိုင်အောင်ပြုပြင်မွေးမြူတယ်ဆိုတာဘာကိုပြောတာလဲဆိုတော့အစာများများစာအိတ်များများအိတ်ကိုမြူပြောတာအမိုက်တစ်ခုကပွင့်နေနော်မိုက်လေးပိတ်ချင်တယ်နော်အစာများများစာဟာပေါ့နော်အိတ်များများအိတ်တဲ့လူပြောတာဟုတ်ပြီနော်အဲ့ဒီလိုမျိုးပုံကိုမျိုးနဲ့နော်မပေါင်းသိရဘူးတဲ့ပြီးလို့ရှိရင်ခုနက32ပါးတော့နော်စကားကိုပြောတဲ့
ปกุมอยู่เนี่ยเนี่ยมาปองเตียบหูเลยอะราส่วนอัตตปายาผิดป่ะดิเอ้อพี่เนาะอัตตปายาผิดดิอะราอุปมาลีเนี่ยပြောท่าเลยอะแล้วดีเบ้เล่มาเนียลีหลุดนี่แหละอุปมาหลุยีท่าเอ้อพี่เนาะไอ้อุปมาหาไอ้ไฮไลท์คลีลงมั้ยชุ่นญูดีเยจีโกนอกจูอองปุลุตะเกตูဟုတ်ပြီနော်ရွှေနေဟာကြည်လင်နေတဲ့ရေကိုနော်ညစ်နွမ်းနဲ့ရေဖြစ်အောင်ပြုတ်လုတ်တတ်တယ်တဲ့အဲ့ဒါကြောင့်မို့တဲ့ထိုတပ်ပါရပုံကိုဒီလေယောဂီပုံကိုကိုညစ်နွမ်းအောင်ပြုတ်လုတ်တတ်ပါတယ်တဲ့ယောဂီပုံသူဟာမပေါင်းတဲ့သူကိုပေါင်းတဲ့အတွက်ကြောင့်မရတဲ့ခုနကအချက်တွေပဲမရတဲ့နမိတ်တွေလည်းမရဘူးရပြီးသားနမိတ်တွေလည်းပျောက်သွားတတ်တယ်အဲ့ဒါကိုတဲ့ဘယ်လိုနေရလဲဆိုတော့နေရဟုတ်ပြီနော်အဲတီဟိုကျွန်းကောတာဘဘဘဟုတ်ပြီနော်ပပလို့ခေါ်ရနော်ဘပဒပေါ့နော်ပပဒကောတာပပဒအကြောင်းမှာနေတဲ့ယဟန်ငယ်တပါးဟာတဲ့အတ္တပါယပုဂ္ဂိုလ်ကိုပေါင်းတင်တဲ့အတွက်ကြောင့်တမာပတ်ပျောက်ဘူးတဲ့တာရကရှိခဲ့ဘူးတဲ့တမာပတ်ဆိုတာတော်ယုံပုဂ္ဂိုလ်ဝင်စားလို့မရဘူးဓမ္မမိတ်ဆွေများဟုတ်ပြီနော်တမာပတ်၈ပါး၉ပါးရဖို့ဆိုတာအရှိမဇန်နေမှာတအားအားထုတ်ခဲ့ရမှာဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့ဒီလိုမျိုးပျောက်တဲ့တာတကရှိပါတယ်တဲ့ဒီဘောစင်ဘောစင်ဆိုတာဓမ္မမိတ်ဆွေတို့သိပြီးသားဘလို့စားစားမျိုးနဲ့အဝစားတဲ့ဟုတ်တယ်အဝစားတဲ့အစားအစားเนาะအဝစားတဲ့အစားအစားဆိုတာဘာလဲဆိုတော့ထမင်းတို့ဂျုံနဲ့လုတ်တဲ့မုတ်တို့ဟုတ်ပြီเนาะအဲပြီးလို့ရှိရင်အသားတို့ငါးတို့ဂျုံနဲ့လုတ်တဲ့အစားအစားတွေပေါ့เนาะအဲ့ဒါတွေအဝစားတဲ့အစားအစားတွေကနော်ဒါတွေကိုပြောတာเนาะဟိုကျမတို့စွန့်ကတ်တယ်ဆိုရင်တော့စွန့်ကနော်ဆွန်ဆွန်ဟင်းပေါ့ဆွန်ဆွန်ဟင်းဆိုတာအဝစားတဲ့အရာအချို့ဘွဲကခဲပွေလို့ခေါ်တယ်အဲ့ဒါကအစာပြေစားတဲ့အရာဟုတ်ပြီနော်အချို့ယောဂီတွေဟာတဲ့ချိုတဲ့အချို့ကြတော့ချိုနာကိုကြိုက်တယ်အချို့ကချင်နာကိုကြိုက်တယ်အဲ့တော့ကိုတင့်တော်တဲ့နော်ဟိုဘောစင်အာဟာရကိုစားသုံးရင်ချမ်းသာမယ်အဲ့ဒီအခါမှာအဲသူကြိုက်တဲ့အစာအစာလေးကိုစားလိုက်ရတဲ့အတွေ့အကြောင်းဟုတ်ပြီနော်ဘာဖြစ်လဲခုနကနော်တမာတိမရသေးရင်လေတမာတိရလာတယ်တဲ့ရတဲ့တမာတိကလည်းပို့ပြီးတော့ခိုင်ငဲလာတယ်တဲ့ဒါကြောင့်မို့เนาะကိုနဲ့တင့်တော်တဲ့ကိုနှစ်သက်တဲ့ဘောဇင်အာဟာရဟာတဲ့ယောဂီအတွက်လျှောက်ပတ်တဲ့ဘောဇင်ဖြစ်ပါတယ်တဲ့ဩဒါကတပ်ပါရပေါ့ဟုတ်ပြီเนาะမမေရှင်များဒါကတပ်ပါရအဲ့တော့အတပ်ပါရကတော့အပြန်အားဖြင့်မှတ်ပါဆိုတာသူ့ရဲ့စန့်ကျင်ဘက်တရားပေါ့เนาะမမေရှင်များရပြီနောက်တစ်ခုကဥဒုဟုတ်ပြီเนาะအချို့ကအေးကြိုက်တယ်အချို့ကအပူကြိုက်တယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများအချို့ကဟိုကအေးဟိုကအချို့ကပူနေလဲဘာမှသူတို့အတွက်ပူတာကိုကြိုက်တယ်လို့ပြောတာမဟုတ်ဘူးနော်ပူတဲ့ဒဏ်ကိုခံနိုင်တယ်အချို့ကအေးတဲ့ဒဏ်ကိုခံနိုင်တယ်အချို့ကကျတော့ပူတဲ့ဒဏ်လည်းမခံနိုင်ဘူးအေးတဲ့ဒဏ်လည်းမခံနိုင်ဘူးပုဂ္ဂိုလ်အမျိုးမျိုးရှိတယ်လေကျမတို့ရဲ့ခန္ဓာမှာဓာတ်ကြီး၄ပါးနဲ့ဖွဲ့စည်းထားတယ်မလားကျမတို့ရဲ့ဓာတ်ကြီး၄ပါးဒီနော်ဒီပေါ့ဟိုအပူအေးကိုနော်မမျှတနိုင်တဲ့ခန္ဓာရဲ့အခန့်ရှိတာရှိတယ်ကျမမြင်ဘူးတယ်ဟိုတနေ့ကပါဟိုကျမတို့အင်းရရွာသေးအကြောင်းမှာစာသေးနဲ့အဲကျမတို့ကပေါ့နော်ဟိုအဲ့အကြောင်းဆောင်ကမီးမလာရင်တအားပူတာတအားပူတော့ကျမတို့ရက်တောင်တစ်ခါခါပေါ့ကျန်တဲ့တင်တန်းသူတင်တန်းသားတွေကလည်းဟိုပေါ့နော်ဟိုမီးလာလို့ရှိရင်တော့အဆင်ပြေတယ်အဲ့ဒါတင်တန်းသူတင်တန်းသားတွေရက်ခတ်နေချိန်မှာအဲ့အမကုတ်အင်ဂျင်နဲ့နေတာအပေါ်ကကုတ်အင်ဂျင်နဲ့အဲ့ဒါနဲ့သူကပြောပြတယ်စမရဲတဲ့ကျမလေးဘနာရှိတယ်တဲ့ကျွန်တော်တို့အခုအိုက်နေမှလာတယ်ကျွန်မချမ်းနေတာလေသူကအဲ့လိုပြောတယ်ဒါကိုရဲ့ခန္ဓာရဲ့เนาะတော့ပေါ့ဓာတ်ကြီး၄ပါးချောင်းပေါ့เนาะဟုတ်ပြီเนาะအဲ့အဲ့ဒါကြောင့်မို့တဲ့အဲ့တော့ကိုနဲ့တင့်တော်တဲ့ဥဒုနဲ့အဲဒါဆိုရင်ကိုကအေးကြိုက်တယ်ဆိုအေးတဲ့နေရာကိုသွားဟောပူတဲ့ဓာတ်ကိုဖန်နိုင်တယ်ဆိုရင်ဒီအပူအေးမှမဟုတ်ဒီလိုနေရာမှာအဲကမ္မထအာထုတ်အဲ့ဒါကိုပြောတာရပြီနော်ဒါလည်းမမေးဘူးဘူးပြီးရင်နောက်တစ်ခုဣရိယာပုတ်မမေးဆွေများကိုဣရိယာပုတ်ကိုကိုသိတယ်ဣရိယာပုတ်ဆိုတာလျောင်းထိုင်ရက်သွားဟုတ်ပြီနော်မမေးဆွေများအဲ့ဒီမှာဣရိယာပုတ်ကိုဟောပေါ့နော်ကိုနဲ့တင့်တော်တယ်ကျမဆိုကျမရဲ့ဣရိယာပုတ်ကျမသိတယ်ကျမမတက်အကြာကြီးရက်နိုင်ရက်တဲ့ကမ္မထံအာထုံနိုင်တယ်ဇင်းကြံလျှောက်တဲ့ကမ္မထံအာထုံနိုင်တယ်ဟုတ်ပြီနော်လျောင်းနာကတော့ဟိုပါပေါ့နော်ကျမဟိုတခါဟိုပါပေါ့နော်တခါပါပဲတရက်တရားစခန်းအဲဝင်တာပေါ့နော်အဲ့ဒီခါမှာလျောင်းကမ္မထံအဲကျမအိမ်မာနေလဲတိတ်ပြီးတော့ဟိုမဖြစ်တတ်တော့လေဟိုအဲ့လိုမျိုးဟိုမနေတတ်တော့လေလျောင်းတဲ့အခါမှာဟိုဘာဖြစ်လာလဲဆိုတော့
ใช่เด็กเป็นบ้านเราตลอดขันซ่าเนาะว่าน้องเจ้าเสียมาเลยพี่ดรอสมัยกันนี่วันนี้สาวดรอมาแต่เลยยันไหนเนี่ยนั่นเลยเช้าไหนเนี่ยเขาเป็นเนาะเราจะมาลงมาโกเน่เต้นเดียวเลยช่วยจ้าเราไทยนะเนาะไทยนาวบ้ามามาพี่ผู้อาจารย์ไทยไหนเนี่ยเราโกเน่เต้นต่อเลยอิริยาบถกูช่วยย้วยลูกชิ้นเป็นอิริยาบถเด็กกูอ่ะกูกูกูมาตีผู้ส่วนแต่มีโอแต่มีโอสิ่งต้องแยกขันกรรมฐานอาทุกีต้องแยกขันเรามากรรมฐานอาทุลงมาเนาะว่าเราสู้กูเนี่ยบาดเจ็บตัวเราเลยสู้ตีผู้ส่วนเนี่ยเอริกกรรมฐานอาทุยังปูบีรอตมาดีอาเก่าหน้าเลยลูกเดียวเขาเป็นน้องมามิชุนยาดาลีนะว่าตมามิชุนเมบูราดีบานเนสสกาเนี่ยปกกูเป็นเมเกเนี่ยตมามิชุนยาเขาเป็นน้องสกาเลยดีต้องเส้นน้ำปลาลงจะเสียมันลูกมามิชุนยาไอ้เชียกูพัดไล่ลูกกูไม่มีตัวอะไรเลยเลยยาเขาเป็นน้องปีลูกชิ้นน้องสามยันหนาวตัวเมย์สามยันนะแต่ยังในยังงานเส้นเนี่ยอัปปะนะก็ตันลาเซบาอาจารย์เนี่ยเอปนาก็ตันลาเซบาสุรามามิสุญญาว่าปนอ๋อไม่ได้ไม่ก็เลยเย็นเปล่าเลยไหมเนาะนัทเอาชีนัทเอาชีนัทเอาตะเสนัทเอาสังอาเอปนาอัปนาสุราฌานชุมะเยฌานไสบ่เนาะแม่ผู้ยาผู้อะด้วยอ้าท่งเมซุยแม่เตยาผู้เตยาบ่อัปนาสุราโอเคโกอเมญซงบ่าวลุเลยไอ้นี่ยาชื่อเยอเมญซงอ่ะอัปนาเวก้อตันละสุราจ้วนจินจองก้อตันละสุราโอเคเนาะจ้วนจินเนี่ยเนาะอัปนาก้อตันละมาฌานสุฌานมาจาจินน่ะอเบญญินล่ะเอดิโลမျိုးจ้วนจินเนี่ยก้อตันละ10บาอาจารย์บาเด้โอเคเนาะคุณน่ะก็มะเลี่ยวปัดเตอัตตอัตตปายาริโชช้างเลี่ยวปัดเตตปายาริโกหมี่เว้เด้โยคีปกโกหาเด้มะจามีมาอัปนาโหยောက်เมเด้ကိုအားထုတ်လို့လိုချင်တဲ့ပထမဇံကိုအားထုတ်မှလားဒုတိယဇံကိုအားထုတ်မှလားဒါတွေရသွားမယ်တဲ့ဒါကိုပြောတာနော်အပနာမှာကျွမ်းကျင်လိမ္မာကြောင့်အစီအရင်၁၀ပါးနဲ့ပြည့်စုံအောင်ပြုလုပ်ရမယ်တဲ့အပနာကောတန်လာ၁၀ပါးမှာတဲ့မမီးဆွေတယောက်လောက်အဲ့ဒီ၁၀ပါးကိုပူဆော်ပေးပါရှင်စတဲ့ပါတယောက်လောက်ပူဆော်ပေးနော်မိုင်းလေးဖွင့်ပေးရှင်ဘုရားပုဇော်မလလမပုဇော်ပါရှင်အပနာကောတန်လာစေပါမှာတိဝိထုတို့ကိုတန်ရှင်းအောင်ပြုလုပ်ခြင်းနှင့်အင်ဒရေတို့ကိုဒီမစေခြင်း၃ကတိုင်းနမိတ်မထနမိတ်၌ကျွမ်းကျင်ခြင်း၄စိတ်ကိုချင်းမြောက်တင်သောအာ၌ချင်းမြောက်ခြင်း၅စိတ်ကိုရှင်လန်းစိတ်ကိုနှိမ့်တင်သောအခါ၌နှိမ့်ခြင်း၆စိတ်ကိုရှင်လန်းစေတင်သောအခါ၌ရှင်လန်းစေခြင်းကိုယ်နဲ့စိတ်ကိုလိလိရှုတဲ့အခါ၌လိလိရှုခြင်းရှစ်သမာဓိနဲ့သူကိုရှောင်ကျင်ခြင်းကိုယ်သမာဓိရှိသူကိုမိဝဲပေါင်းပင်ခြင်းတစ်ဆယ်အပနာသမာဓိတို့ကိုင်းညတ်သောစိတ်ရှိခြင်းတို့ဖြစ်ပါသည်သာဓုသာဓုသာဓုပါကျေးဇူးတင်ပါတယ်ရှင်။နော်အပနာတမာတိဆိုတော့ဇန်ရှုရင်ဇန်ပေါ့အမြင့်ဟိုသူလိုချင်တဲ့ဇန်ကိုရသွားတယ်ပေါ့ဒါကိုပြောတာ။အဲနော်အဲဒါဆိုလို့ရှိရင်အပနာကောတလာ၁၀ပါးကမေးလဲမေးထားတယ်။ချက်လဲချက်ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်မဓမ္မမိရှုတို့ကိုအတူကောက်ကလေးပေးထားတယ်။နော်အတူကောက်ကလေးကခေါ်ရင်ဟောဖြစ်မှာဆိုလို့ကျွန်မအဲဒီမှာ screen လေး share ပေးမယ်ဓမ္မမိရှုတို့ပေါ့နော်။ဟိုပေါ့ screen shot ရိုက်ရင်လဲရိုက်ပေါ့နော်။အဲမရိုက်လို့ရှိရင်လည်းဓမ္မမိတ်ဆွေတို့ဟိုပေါ့ like ကူးပေါ့ခဏတော့အချိန်ပေးမယ်ဓမ္မမိတ်ဆွေနားလေးဆောင်ပေးနော်
ิชเนี่ยจ้าอย่างนะคุณน่ะไล่เปี่ยวตัวล่ะจ้าบ่ได้จ้าบ่ได้ไล่เปี่ยวตัวไล่เปี่ยวตัวเนาะไล่เปี่ยวตัวคุณน่ะไม่ติดจะมาสาก้าวๆขอเนี่ยสกรีนแชร์ไม่เอาจม้าโหย้ายท่าได้สาเนี่ยบลูผิดตัวรู้เลยไม่ติดเออน้อมมาเว้ยหว่าลงพี่แล้วขอเว้ยขอไปไล่ไปเนาะมามิชเนี่ยเออปนาโกตันอปนาโกตันปาเยลัตตะเนี่ยตันละอปนาโกตันไมค์นี้ได้ไปท้าจาไปเนาะอปนาโกตันจิเสดันอปนาโกตันจิเสดันตะพันอาทุญาตะพันอาทุญาอะขาวสินเลยဟုတ်ပြီနော်အဲ့ဒါခေါင်းစဉ်လေးနော်ပြီးရင်အောက်မှာဓမ္မမိတ်ဆွေတို့လိုက်ရေးပါကိဝတ္ထုစင်စေဝတ္ထုစင်စေနိအိန္ဒြေအလိုက်ဂျက်လေးခံမျှကျင့်ထိုက်ဝတ္ထုစင်စေအိန္ဒြေအလိုက်ညကျင့်ထိုက်နံပါတ်1ကဝတ္ထုစင်စီနံပါတ်2ကအိန္ဒြေအလိုက်ညကျင့်ထိုက်ပြီးရင်နံပါတ်3နံပါတ်3ကနမိတ်၌လိန်မာနမိတ်၌လိန်မာနမိတ်ကိုနိမိတ်နဲ့ရေးတယ်နော်နမိတ်၌လိန်မာนัมเบอร์4เหมี่ยว4ก็เหมี่ยวชี้เหมี่ยวตาโอ้ပြောတာจม้าสกรีนแชร์ท่าเลยมัมมี่ဆိုတဲ့စာအုပ်ထဲမှာလည်းရှိတယ်နံပါတ်5နှိပ်နံပါတ်5နှိပ်ဖိနှိပ်တာကိုပြောတာဟုတ်ပြီเนาะပြီးရင်နံပါတ်9ကိုจม้าจ่อရေးမယ်9 please you little you little youစာလုံးပေါင်းရှိရယ်เนาะလက်လျူစာလုံးပေါင်းရှိတယ်နံပါတ်9ပြီးတော့မှနံပါတ်6ကိုရေးရွှင်စေမှု9ကိုကြော်ဆိုတယ်เนาะပြီးတော့မှရွှင်စေမှုရွှင်စေမှုရွှင်လန်းတာကိုပြောတာရွှင်စေမှု4ခုစိတ်အလား4ခုစိတ်အလားပြင်ရှင်းပြပေးမယ်เนาะလေးခုစိတ်အလားပြီးရင်နံပါတ်၈မှီနံပါတ်၈မှီနံပါတ်၈မှီရှင်းမဟုတ်ဘူးအဲ sorry sorry နံပါတ်၉နံပါတ်၉နော်မှီရနံပါတ်၉ပြီးရင်နံပါတ်၈မမှီနံပါတ်၈မမီရပုတ်ကလာမမီရပုတ်ကလာတဆေညွတ်ကြဇန်၌တာညွတ်ကြဇန်၌တာညွတ်ကြဇန်၌တာပြန်ခေါ်ပေးမနော်နံပါတ်၄နဲ့ပြန်ခေါ်ပေးမယ်ခေါင်းစဉ်ပြောပြပေးမယ်အပနာကောတန်ကျင့်စေတန်တဖန်အားထုတ်ရာတိวัตถุสินสี2อินทรีย์อไล3อินทรีย์อไลญาติญทัย3นเมฆ၌เหลิมมา4ญาติ5นิ9เลสลิว6ชวนสีหมู่4กุสิทธิ์อลา9มี7มมียะปุคคลาရှိမမီရပုတ်ကလာတစေညွတ်ကြဇန်၌တာဟုတ်ပြီเนาะအစင်လိုက်ဖြစ်ဖို့အတွက်ပြင်မဲ့เนาะဆိုလို့ကောင်းအောင်လင်္ကာလေးသဘောမျိုးဖြစ်တဲ့အတွက်ကြောင့်နံပါတ်တွေကျော်နေတာကျမနံပါတ်မပါဘဲနဲ့ပူဇော်ပေးမယ်အပနာကောတန်ကျင့်စေတံတဖန်အားထုတ်ရာဝတ္ထုစင်စေအိန္ဒြေအလိုက်မျှကျင့်တိုင်းနမိတ်၌လိန်မာမြောက်နှိပ်လစ်လျူရွှင်စေမှု၄ခုစိတ်အလားမှီမမီရပုတ်ကလာညွတ်ကြဇန်၌တာ
เออเนี่ยเย่เนี่ยเย่เนี่ยลู่เย่ชวนเสมู่เย่โอ้กวนซากวนเป่ยนี่เนี่ยคัดทาไล่คัดทาไล่ဟုတ်ပြီနော်သူတို့ကတွယ်စိတ်တေကိုပြောတာဟုတ်ပြီနော်ပြီးရင်မိမမီဆိုတာကိုဂွင်းစဂွင်းပိတ်လေးခတ်ထားလိုက်ဟုတ်ပြီနော်ဒါကပေါင်းသိရမှာနဲ့ရှောင်ကျင်ရမှာဒါကိုပြောတာနော်မမီဆွေများဒါလေးကိုအပေါ်နော်ဒီတိုင်းမဲ့စာကြီးပဲချက်တက်တဲ့လူလည်းချက်လို့ရတယ်စောင်ပုတ်လေးနဲ့မှတွဲပြီးတော့ချက်ချင်လည်းချက်လို့ရတယ်ဟုတ်ပြီနော်အဲ့တော့လေးခုစိတ်အလာလေးဆိုတာကိုပြောပြမယ်နော်တပြည့်တစ်ခုချင်းစီကိုရှင်းအောင်ပါလေးခုစိတ်အလာမှာနံပါတ်၄ရေငါရေနံပါတ်၄ရေနံပါတ်၄ရေနံပါတ်၅ရေနံပါတ်၆ရေနံပါတ်၇ရေကိုပေါင်းခတ်လိုက်အဲ့ဒါကိုစိတ်တင်နဲ့ဆိုင်တာဓမ္မမင်းရှင်များနံပါတ်၄ကစိတ်ကိုချိမြောက်တာနံပါတ်၅ကစိတ်ကိုနှိပ်ချတာနှိပ်တာဖိနှိပ်တာနှိမ်လိုက်တာနံပါတ်၆ကစိတ်ကိုရွှင်လန်းစေတာနံပါတ်၇ကဥပိ္ပခာပေါ့နော်စိတ်ကိုလစ်လူကျူးတင်တဲ့အခါဒါစိတ်အတွက်ပြောတာဟုတ်ပြီနော်ပြီးရင်ရှင်းနဲ့ကိုရှင်းနဲ့ကိုကတော့เนาะရှောင်ကျင်တာနဲ့ပေါင်းတင်တာပေါ့ဘာလဲဆိုတော့တမာတိဟုတ်ပြီနော်တမာတိဒါဆိုရင်တမာတိနေတဲ့သူကိုရှောင်မယ်တမာတိရှိတဲ့သူကိုမိဝဲပေါင်းတင်မယ်ရပြီနော်ဒါဆိုလို့ရှိရင်ဒီ10ခုကြက်ရမယ်မမေဆွေများပြီးရင်တစ်ခုချင်းစီပူဇော်တော့မယ်နံပါတ်1ဝတ္ထုတို့ကိုเนาะတန့်ရှင်းစင်ကြယ်အောင်ပြုလုပ်ခြင်း2002မှာမေးထားတယ်2002မမီဆရာဝတ္ထုဆိုတာဟိုကျမတို့ရဲ့အဘိဓမ္မာမှာဆိုသူကဘာလဲဝတ္ထုဆိုပြီးရာပစ္စည်းပြီးရာမီယာဟုတ်ပြီနော်စက္ခုဝတ္ထုဆိုလို့ရှိရင်ရူပါယုံဆိုစတဲ့အစင်းနေဟာအဲ့ဒီစက္ခုဝတ္ထုကိုလာပြီးတော့မှီမယ်တီမယ်စက္ခုအဲ့ဒီဝတ္ထုကဘာနဲ့အတူတူပဲလဲပတာရယုံနဲ့လည်းအတူတူပဲဒွာရနဲ့လည်းအတူတူပဲဒါကြောင့်မို့မျက်စိနဲ့ပြောမယ်ဆိုရင်စက္ခုပတာဒါမျက်စိအကြည်ယုံစက္ခုဒွာရမျက်စိတကားပေါက်စက္ခုဝတ္ထုမိယာတိယာမျက်စိမိယာတိယာဆိုတော့အဲ့ဒီ၃မျိုးလုံးဟာအတူတူပဲသူတို့ကိုဘသူတွေလာတိုက်မလဲဆိုရင်အစင်းလို့ပြောတဲ့ရူပယုံနဲ့အကုန်လာတိုက်အဲ့ဒီလိုပဲနာနှခေါင်ဟုတ်ပြီနော်ဒါတွေကိုပြောတာအဲ့တော့ဝတ္ထုဆိုတာမိယာတီယာအဲ့တော့ဝတ္ထုမှာတဲ့နံပါတ်1အတွင်းဝတ္ထုနံပါတ်2အပြင်ဝတ္ထုဆိုပြီးတော့နှစ်ခုရှိတယ်တဲ့ဟုတ်ပြီနော်အဲ့တော့မြင်းစတားမေဇပင်းခြေသေးလက်သေးမုတ်စိတ်ကျင်စွဲတို့ရှင်ရင်ချင်းခန္ဓာကိုယ်၌ချွေးအညစ်အကြေးများစိုးညိပေကျံနေခြင်းဒါကိုမြင်းတားမေအဲ့ဒါဟာ highlight လုပ်မယ်ရှင်အတွင်းဝတ္ထုမတန့်ရှင်းခြင်းအတွင်းဝတ္ထုမတန့်ရှင်းခြင်းဟုတ်ပြီနော်ဒါဆိုရင်အပြင်ဝတ္ထုဆိုတာဘာလဲညင်းတားမယ်ရှင်အဝတ်သင်္ကန်းများဆွေးမြေ့ညင်နွမ်းနေခြင်းအနတ်ဆိုးများဖြင့်နံစော်နေခြင်းအခန်းအတွင်းကျောင်းဝန်းအတွင်း၌အမိုက်များဖြင့်ရှုပ်ပွား၍မဆက်မရှင်းဖြစ်နေခြင်းဒါကိုမြင်တာမယ် highlight လုပ်ရမှာကတော့အပြင်ဝတ္ထုမတန့်ရှင်းခြင်းเนาะအဲ့တော့အတွင်းဝတ္ထုအပြင်ဝတ္ထုเนาะမတန့်ရှင်းဘူးတဲ့မတန့်တန့်ရှင်းအောင်လုပ်ရမယ်တဲ့စာမျက်နှာ252ကိုရောက်သွားပြီအဲ့တော့အဲ့လိုမတန့်ရှင်းမစင်ကြယ်နေလို့ရှိရင်တဲ့စိတ်တေစေတသိက်တို့မှာမှီနေတဲ့ဉာဏ်ကလည်းမတန့်ရှင်းမစင်ကြယ်ဖြစ်တတ်တယ်တဲ့ဟုတ်ပြီเนาะမမေဆွေများမမေဆွေတို့ကျမတို့နော်အဲဒီစိတ်စိတ်တိတ်ဆိုစိတ်တုတ်ပတ်ပေါ့အဲ့ဒီစိတ်တုတ်ပတ်ဆိုတာမိတော်လို့ဆိုတာရှင်တော်လို့ပြောတာဟုတ်ပြီနော်အဲဒီစိတ်တွေဘယ်စိတ်လဲကျမတို့ကဒီမှာဆိုရင်တော့ကုသိုလ်စိတ်ပဲပေါ့ကုသိုလ်စိတ်ဆိုစိတ်အမျိုးမျိုးရှိတယ်ကုသိုလ်စိတ်ကိုလာရှင်နဲ့စိတ်တိတ်ပေါင်း58ပါးတောင်ရှိတယ်အဲ့ဒါကိုပညာလို့ခေါ်တယ်ပညာဆိုတာဉာဏ်ပဲဟုတ်ပြီနော်အဲဘယ်လိုစိတ်တွေလဲဟုတ်ပြီနော်အဲ့ဒီဘလိုစိတ်တွေမှာလာရှင်တဲ့ဉာဏ်အဲ့ဒီဉာဏ်တွေကမတတ်မရှင်မစင်မကြယ်ဖြစ်တတ်တယ်တဲ့ဥပမာ highlight ကလေးလုပ်ထားနော်မစင်ကြယ်တဲ့စီမီခွဲ့နော်ဟောမစင်ကြယ်တဲ့မီးစာတွေကိုအမိပြုတ်နေတဲ့စီမီရောင်ဟာကောင်းစွာမထင်မလင်းဘူးတဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်မှိမ့်မိန်လေးဖြစ်နေတယ်တဲ့ဘာမှမကြည့်နဲ့လေဓမ္မမိတ်ဆွေများဟာပေါ့နော်ဓမ္မမိတ်ဆွေတို့ကျမတို့အိမ်မှာမီးကြောင်းတွေရှိတယ်အဲ့မီးကြောင်းကဟိုပေါ့နော်မဲလာပြီဆိုရင်အဲ့မီးကြောင်းလေးမဲလာပြီဆိုအလင်းရောင်ကတဖြည်းဖြည်းပါဖြစ်လာ
ม่ลาเลยดิน้องสาวไอ้มีเจ้าจุ้งตัวเลยดิไอ้ตัวเบาไปมาไม่สวยงามเขาเป็นเนาะมีเจ้าอัติสุลุชีกงลงเมร่าเรื่อยมาชีแต่ชิ้นเส้นเจนี่อะไรอย่างวันเลยเทียนลินเนี่ยดาวพิอร่าเนาะเขาเป็นเนี่ยไอ้ไม่เส้นเจนี่เนียนเนี่ยเนาะไอ้ไม่เส้นเจนี่เนียนเนี่ยนั่นมาดีติคาราตยาดูกูต้องแต่ตัวโยกีปกูสุติคาราอุเบไฮไลท์ลูกเนาะนั่นมาดีติคาราก็เป็นเนาะเออติงคาราสุราวิปัตนาชุมาดาเนาะยงแนนี่ปอมาชูราก็เป็นเนาะพี่เอ็นนัมบันเน่เซนเซนโดโกเลล่าเนาะสอรี่เซนเองกานัมบันเน่กับบาเล่เซนเองกาเนาะธรรมชาติกรรมฐานอาทุกเดยอกีปกุฮาเซนเองกาเนาะเชี่ยชาจินพี่เลยจีบวาจินโตไม่ยากกงเนี่ยဇန်တို့ကိုနံပါတ်3ကဇန်တို့ကိုလေ့လာကြည့်ပုံဇန်ဒီကိုလေ့လာကြည့်ပုံပြီးရင်နံပါတ်4အချင်းခတ်သိမ်းဝတိဘော်တို့ရောက်ချင်းအဲ့တော့ဇန်အင်္ဂါတွေကလည်းသင်္ခါရတရားတွေကယုံနယ်မျိုးရှုလို့လည်းမထင်ရှားဘူးတဲ့ဇန်အင်္ဂါတွေကလည်းမထင်ရှားဘူးတဲ့အဲဇန်လည်းမရဘူးတဲ့ဝတိဘောလို့ရောက်ဖို့လည်းမဖြစ်ဘူးတဲ့ဟုတ်ပြီနော်ဘာဖြစ်နေလဲလဲအတွင်းဝတ္ထုအပြင်ပဝတ္ထုတွေမတန့်ရှင်းမစင်ကြယ်ရင်တဲ့ရပြီနော်ဟုတ်ပြီဒါလေးကိုသိသွားပြီနောက်တစ်ခုအိန္ဒြေတို့ကိုညီမျှစေခြင်း2010 2015အိန္ဒြေတို့ကိုညီမျှစေခြင်းဆိုတာမမီးဆွေများဒီမှာတော့အိန္ဒြေ၅ပါးပဲဖော်ပြဟုတ်ပြီနော်တတ်တိန်ဒရီဝရိယိန်ဒရီတတ်တိန်ဒရီသမာဒိန်ဒရီပိညိန်ဒရီဟုတ်ပြီနော်အိန္ဒြေ၅ပါးကိုတဲ့မယုံမလွန်မျက်မြတတရှိရမယ်တဲ့နော်အိန္ဒြေ၅ပါးတို့မှာတဲ့နော်တတ်တိန်ဒရီဟိုင်လိုက်လုပ်မယ်ရှင်ယုံကြည်ခြင်းကိစ္စတတ်တာပေါ့တတ်တာနဲ့အိန္ဒြေနဲ့ပေါင်းတော့တတ်တိန်ဒရီပေါ့ဝရိယိန်ဒရီဟိုင်လိုက်လုပ်မယ်ပြည့်ပြင်းညောင်ချင်းကိစ္စပြီးရင်နံပါတ်3တတိန်သရေအာယုံတို့ကပ်၍တည်ခြင်းကိစ္စအာယုံတို့ကပ်၍တည်ခြင်းကိစ္စတတိန်သရေပြီးရင်နံပါတ်4တမာဒိန်သရေတမာဒိန်သရေမပြန့်လွင့်ခြင်းကိစ္စတမာဒိန်သရေမပြန့်လွင့်ခြင်းကိစ္စပြီးရင်နံပါတ်5ပင်ငိန်ဒရီတိမြင်ခြင်းကိစ္စဟုတ်ပြီနော်အဲ့တော့ကိစ္စတွေဆောင်ရွက်တယ်တတိန်ဒရီဟာတတ္တာတရားဝရိယိန်ဆိုစာတိပြီးသားအလုံးလအားထုတ်တယ်အဲကျမတို့ကိုနော်အားပေးတယ်ပေါ့နော်ဒါကိုပြောတာတတိန်ဒရီဆိုတာနော်တတိတရားလေးနဲ့ကမ္မထံကိုရှုမှတ်တာအာယုံကိုရှုတာတမာဒိန်ဒရီဆိုတာစိတ်တွေမပြန့်လွင့်တော့ဘူးတမာတိနော်ဧကကတာဖြစ်တာပိညိန်ဒရီကတော့အကြောင်းအကျိုးအကောင်းအဆိုးဟုတ်ပြီနော်ရုပ်တည်နံတွေကိုပိုင်းခြားပြီးတော့သိတာဟုတ်ပြီဓမ္မမိတ်ဆွေကျွန်မတို့အဲ့လိုနော်အဲ့လိုအားထုတ်တဲ့အခါမှာဓမ္မမိတ်ဆွေတို့ကျွန်မတို့သိပြီးသားမဖြစ်သေးတဲ့နော်မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ဟုတ်ပြီနော်ဖြစ်ပြီးသားအကုသိုလ်ကိုအဖန်တဖန်မဖြစ်အောင်ဟုတ်ပြီနော်ဖြစ်ပြီးတဲ့အကုသိုလ်ကိုပယ်အောင်ကျွန်မတို့ကကမ္မထံကိုအားထုတ်အောင်ဖြစ်ပြီးသားကုသိုလ်ဆိုလို့ရှိရင်ပွားအောင်လုပ်ဟုတ်ပြီနော်ဖြစ်မဖြစ်သေးတဲ့ကုသိုလ်မဖြစ်သေးတဲ့ကုသိုလ်ရအောင်လုပ်ရပြီဆိုရင်ပွားအောင်လုပ်ဟုတ်ပြီနော်ဖြစ်ပြီးသားအကုသိုလ်ဆိုလို့ရှိရင်တော့ပယ်ပလိုက်ဟုတ်ပြီနော်ဓမ္မမိတ်ဆွေများပယ်ပလိုက်နောက်တစ်ခါမဖြစ်အောင်ကျမတို့တတိထားရမယ်ဒါလေးကိုပြောတာနော်အဲ့ဒီလိုမျိုးပြုလုပ်ရပါမယ်တဲ့သတ္တိန္ဒြေလွန်ကဲခြင်းတဲ့နော်အိန္ဒြေ၅ပါးမှာယောဂီပုဂ္ဂိုလ်ဟာတတ်တိန္ဒြေအာကောင်းပြီးတော့အခြားအိန္ဒြေတွေအာနေနေလို့ရှိရင်တဲ့ဝရိယိန္ဒြေဟာသူ့ရဲ့အလုံတတ်တိန္ဒြေဟာသူ့ရဲ့အလုံသမာဒိန္ဒြေဟာသူ့ရဲ့အလုံပညာအဲပညာိန္ဒြေဟာသူ့ရဲ့အလုံတွေမလုံတော့ဘူးတဲ့ဘာကအာကောင်းနေရလဲတတ်တာကအာကောင်းနေရင်ဒါကြောင့်မို့ဓမ္မမိတ်ဆွေများနော်အယုတ်အလွန်ညင်ညင်မြမြဖြစ်ရမယ်တဲ့တတ္ထာအာကောင်းရင်ယုံကြည်မှုအာကောင်းလွန်ကဲလာလို့ရှိရင်ကိုးကွယ်မှုမှားတတ်တယ်တဲ့ဓမ္မမိတ်ဆွေများကိုးကွယ်မှုမှားတတ်တယ်အခုခေတ်မှာဆိုအများကြီးတွေ့နေရတယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါလေးတွေကိုပြောတာပြီးရင်ဝ
ว่าปีสามีน่ะเนี่ยงาเสตโตเนี่ยงาเสตโตมาตัดเจนจรีอันเนี่ยอังพิลโลปูนักเข้าสักชาวมาเมทัยเขาเป็นเนาะไอ้รถดีตัดเจนจรีอันเนี่ยอังพิลโลปูเนี่ยโอ้เนาะจะมาไอ้ยาวหลังปูโซไปบ้าเชี่ยกุญซ่ากุญไปกูมาปูโซเนี่ยมาไม่ใช่เนี่ยปัจจุปูโซมาเลยโอ้มาสนามปูโซมาเชี่ยมาสนามปูโซมาเนาะตาเดินเรียนมาดูเขยหมอนเอาตะเข้าใจปุ๊บจบเนาะตาเดินเรียนอันนี้ออกอยู่แล้วป่ะอาจารย์เองเรียนยาอันนี้ปีตาเดินเรียนอาเก้าในตากาตาเดินเรียนเราเยอะๆอันนี้ตัวอ๋ออาจารย์จะสาธุตยาตะบอกกูซูซ่าสิงเจียนเพียงละก้าตาเดินเรียนอาที่สี่แต่ตัวแต่มาทันตยาโกนั่นเราไม่ตัวเจียนเพียงละก้าตาเดินเรียนเราเยอะๆสิยาบานตาดูตาดูตาดูบ้างสิไอ้นี่มาเนาะตัดเทนจุเรียไอ้ยังคุณน่ะตัดท่าอากงโลชีจะมาเราโก้เกยมุมาตัดเดอไอ้เราไม่ยุ่งมันเนาะนี่อันนี้พี่พูดอ่ะด้วยนัมเบอร์เจ็ดเนาะนี่เลยตามเองอาจารย์อาจูสาตัวกันเองสาตามเองนัมเบอร์เจ็ดลุงเลยตามเองอาจารย์อาจูมีสาตามเองเนาะอาจารย์อาจูสาตัวแต่ยาตัวโบกูซูซานเซนจินจินพี่นะคะถ้าบางคนพูดอะไรส่วนจมารุเนาะดีลูอาจารย์อาจารย์เนาะจมารุว่ายุ่งเนี่ยขนาดเลยว่าแล้วขนาดยี่ตรงบ้านเนี่ยชิวเลยเขาเป็นเนาะชิวได้ขามาว่าปนเนาะดีลูมีชิวมาผู้ปัญชาในบ่เวบันในบ่มาจมารุคุณนักก็มาทันเสียสุราชีเลยเขาเป็นเนาะก็มาทันเสียสุราชีเลยอะไรก็มาทันเสียกูจมารุว่าต้าอายุจีดวายเองแต่อายุจีดวาลุเชนคุณน้าก็เนาะลักษณะริฮะเปลี่ยนตัวไปแล้วปกโกยปอล่ะงายเสียเต็มไปเลยเดี๋ยวนี้อ่ะไอ้ยังก้าวเนี่ยปกโกโก้เปลี่ยนเลยไม่เป็นเนาะเออไอ้รีปกโกโก้เนาะเปลี่ยนตัวอ๋อบาลุไปยามเลยส่วนไอ้รีปกโกเวพี่เป็นสิจมารุเวพี่เป็นสิจมารุมาต้องเส้นนักกฏอาตามชิวนะไม่เป็นเนาะการส่วนเสียลูกมาตั้งมันเนี่ยปกโกยี่ลูกปอเนี่ยไม่ส่วนพี่เอ๋ต้องเส้นนักกฐาตาวมาลุไรอ่ะจมารัวอายุพิวบีรอเป็ดเท่าพี่ยามเองต้องเส้นนักกฐาตาโดยเสบียงอาสาบีรอช่วยเรียวตะลิดเรียวอันยูบีรอป่าเลยอันนั้นมาปูโซอารมณ์เขาเป็นน้องมาไม่สุนยาเอรีลมิวดาสุโลชีเอดารีน้องต้องเส้นนักกฐาตามาเป็นเตโซเบดาสุยปกกูเจ้าตัวเลยเนี่ยน้องดารีฮะน้องลักษณะยี่ตรงบ้านเนี่ยชิวลุยาบานาสุบีรอมาแต่ยากูเบสูซันเซนจิมาอย่าไปเนาะดาวเบียวมานัมเบอร์2ญินตาเมศีตัดเทนดรีอาจีสิตัดตอกรรมฐานเตยาโกနှလုံးမသွင်းခြင်းเนี่ยตัดเทนดรีอาจีตอกรรมฐานเตยาโกနှလုံးမသွင်းခြင်းဖြင့်เนี่ยตัดเทนดรีကိုยุบย่อเสียยุบย่อเลยဆိုอปี้ยุบตัวราหมูอเลอเล่ညသွားราဟုတ်ပြောတာအဲ့တော့တဲ့ဒီตัดเทนดรีလွန်ကဲမှုเนี่ยပတ်သက်ပြီးတော့ဤနေရာမှာဝက်ကလိမထေအကြောင်းကိုตาတကอ๋อได้ไม่ตัดทาไปหรอมั้ยได้แล้วตัดกงรอบนึงมาแบตริกนี่มีအပင်နော်အဲဒါဆိုရင်အဲဤနေရာမှာတဲ့ဝက်ကလိမထေအကြောင်းကိုတာတကအဖြစ်မှတ်သားနိုင်တယ်တဲ့ဝက်ကလိမထေဆိုတာအတိတ်ဘဝမှာတဲ့မှာအရင်မဲကောင်းမှုကုသိုလ်တွေရှိခဲ့ရှေးဘဝတွေကကောင်းမှုကုသိုလ်တွေအများကြီးရှိတယ်အဲ့ဒါမှာဟိုတတ္တာဝိမုတ်တဲ့ခဏလေးနော်တရားဝင်နေလို့ဟိုတတ္တာဒီမုတ်တာပုဂ္ဂိုလ်ဆိုတာနော်တတ္တာဒီမုတ်တာဆိုတာအဲတတ္တာတရားသူအဓိပတိထိုက်နေတာကိုပြောတာဟုတ်ပြီနော်တတ္တာဒီမုတ်တာပုဂ္ဂိုလ်တဲ့အဲ့တော့ဖယားဒီလိုနော်အဲဒီလိုမျိုးဖယားမြတ်စွာဘုရားရဲ့အစင်းကိုသူကထူးမြင်တာနော်ဖူးမြင်လိုက်တဲ့အခါမှာအဲ့ဒီမြတ်စွာဘုရားရဲ့အစင်းကိုအရင်ကြည်ညိုနှစ်သက်သွားတာ तू อ่ะအဲ့လိုကြည်ညိုနှစ်သက်သွားတဲ့အခါမှာ तू အဲ့ဒီမြတ်စွာဘုရားရဲ့အစင်းကိုပဲ तू အာယုံပြုပြီးတော့မြတ်စွာဘုရားကိုပဲဒီကြည်နေတော့တာကမ္မထမ်းလဲအာမထုတ်တော့ဟုတ်ပြီနော်အဲ့လိုကမ္မထမ်းမဲအာထုတ်နေတော့အဲ့လိုမြတ်စွာဘာပေါ့နော်ဒီ तू ဒီဘုရားရှင်ကိုပဲကြည်နေတယ်ဆိုတာသိတော့ကမ္မထမ်းအာထုတ်အစင်းကိုမရှုနဲ့ဆိုပြီးတော့ဖယားရှင်ကစုံးမစုံးမပေမဲ့လည်းမရဘူးမရဘူးကမ္မထမ်းလည်းနှလုံးမသွင်းတော့ဘူးကမ္မထမ်းတရားလည်းအာမထုတ်တော့ဘူးအဲ့တော့နောက်ဆုံးเนาะ
อะไรมางานามามันเนี่ยรอสุดยอดเนี่ยทุบเลยเนี่ยทุบเลยเจ้าข้ามาตู้อัลลูจีนิโอลุลุดีเซงกูเนาะจีนิโอลุลุตู้เนาะดีมันไม่มาตรงตัวก็มาท่าอามาทุบไปเนี่ยจีนี่แหละเราตู้กูเนี่ยทุบยาบามาล่ะสุดอายันวันเนี่ยตัวบีโอตัวต้องบอกว่าเนี่ยคงทราบบีโอตู้กูอัลลูมันสิรอบุสุดกูกูตัดติงอันนั้นตัดเตะเลยโอ้เจ้าหน้าวเจ้าสิ่งกูตีเลยค่ะมาพยายามเสียงอ่ะตีอย่างห่อเอาเป็นว่าคุณน้ากันรู้มั้ยตัดจ้าตีอย่างอันนั้นจะมาพิภพตีอย่างห่อเลยค่ะมาน่าสู้เอชีมาเลยเชื่อกับกูดูกามุเรกูปากเก็บดีด้าเอาเป็นว่าตีอย่างเสียตีอย่างมันนั่นเลยด้วยตัวเลยค่ะมาอะไรวะกะลีปกูที่ยังหันทำเสียตัวเองมันไม่เสียดาวเปล่าละเนาะเอาที่ถ้าส่วนเราจะคุ้มวอรี่ยังจะรีอันเนี่ยอังพิลล์ปูถ้ากูรอมันไม่บูดเองเนาะวอรี่ยังจะรีวอรี่ยังก็อาการยังอาชาอินจะรีเรียย่อตัวมาเบ้เนี่ยเนาะอาชาอินจะรีเรียย่อตัวมาเบ้เนี่ยถ้าจะมูเนี่ยเนาะตัดยังจะรีอะไรยงจีจีกิสานตุรุยตัดสายเนี่ยกิสานีกูมันเลิกตัวกูเนี่ยเนาะถ้าจะมูเนี่ยวอรี่ยังจะรีย่อย่ออันเนี่ยตัวอังพาลูยามาเลยส่วนนับเจ็ดพัตดีตันบุษย์ตมาดีตันบุษย์อุปเขาตันบุษย์ลูกกว่ามีอะไรไหมเนี่ยเอาเป็นเนาะพัตดีตันบุษย์ส่วนธรรมมิสุเนียกายาสิทธะเนาะกายาสิทธะส่วนสิทธะตีกูเปล่าละกายาพัตดีสิทธะพัตดีส่วนวิธีมาเลยละแกเรียนมาก็เป็นเนาะสิ่งเสด็จได้ดีกูเนาะปอมเนาะปอมยาเปียตีเองตมาที่ตั้มบุษย์สุราเอกกระดาก็เป็นเนาะมามีเสียงอุปขาตั้มบุษย์สุราตัตระมิสัตตาก็เป็นเนาะที่เราเลเลเนี่ยเนาะยามยาปอมยาเปียเมเดตมามีเสียงก็เป็นเนาะเอริวรียินดีลงเก็บุเนปัตเตบรออินยามาต้อนามเทเรเนาะต้นน้ำเทหาเลยเนาะตัวบาลูดาเลสุลุชิไอ้ต้นน้ำเทหาตัวทอลิทูซันเนี่ยตัดเทตตาตัวตัดเทตตาไอ้ที่ตัดเทตตาหาบาลูดาตัวเย่ตาเย่เลยอะนูเนี่ยเลยสุลุชิเชื่อปัวมาเราอเมนูเลยปอกเชื่อปัวมาเราอเมนูเลยปอกเลยอะรอตันนี่รอตัวก็ยาสจูบีเซนใจโตเนาะตุ่นมาเนาะตุ่นแต่ยาหนึ่งลงตัวเนี่ยอ่ะรอขณะกูอ่ะอายแม่โหนูเนี่ยลงในด้วยจาวขณะกูกูตูก็ณีภิโรมาบาลุเลยเนาะญินเซ่อ่องลุดาญินเซ่อ่ะปิ่นบ้านอ่องลุดาไอ้ปิ่นบ้านอ่องลุดเดฮ่อรอเย่อาจารย์จี้ยัดเดซินจั่นตวาเดเนาะอายันซินจั่นตวารออายันนูเนี่ยเนี่ยฉีบัวเลมาอนาหว่าดันยายะนะไอ้ดันยายะลาได้อาคามาเนาะไอ้ดันยาก็แลตะพี้ๆตะยาเนาะซ้อวาลาได้อาคามาตุตะยาอัธุไปมั้ยเนี่ยตะยาทุไม่อยากวูนอกซ้อเนาะเอ่อหม่ำกันเนี่ยตะยานาจากวยย่ารอมาตุยะหันดาผิดตัวได้ตุยะขณะกูอ่ะนูญแหลนลุตุอ่ะบาหลุดาวริยะอายังก้าวพี่รอมาเนาะตุก็เนาะปิ่นบ้านซินเยอ๋องลุบไปมั้ยเลยตะเกเรนจ้ะรออะห่าหนုံแก้ตัวยินเลยวริยะหนုံแก้ตัวยินเลยตะยาไม่ยาบาวูเด้บอกเนาะมัมมี่สินเนี่ยยามเมชินถ้าสนอกแต่ตะคูตัดเถิงดรีนี่ปิญญิงดรีโกหนีหญ้าซีจินเนี่ยมัมมี่สินเนี่ย89 97 96นะท่องคงแกแล้วจม่าขอได้คำมาอ๋อเนาะโหจังแก่ดาคุณนิดติจังแก่ดาสิเลยจม่าเอ่อดีปฐวีกตินะเนี่ยปัตตะโลเมโกอ่ะดอกหยอดไปมาเว้ยဖြစ်တယ်အတွက်ကြောင့်จังแก่ရင်လဲจม่าတောင်းပန်မယ်เนาะလောလောဆယ်တော့จม่าမှတ်မိထားတဲ့เมโกဟောင်းလေးတွေပဲခေါ်ပေးလိုက်တာเนาะမမေ့ရှင်များဟုတ်ပြီဒါဆိုလို့ရှိရင်တဲ့တတ်ဒိန်ဒရီတတ်တာကအာကောင်းတယ်ပညာဒရီပညာဟုတ်ပြီเนาะနှစ်ခုလုံးเนาะအညီအမျအပိုအလွန်မဖြစ်ဖို့အတွေ့တဲ့မေးလဲမေးထားတဲ့အတွက်ကြောင့်ခုနကမခင်အေမော်နဲ့စာဆိုဖို့အဆင်ပြေပြီလားရှင်ဒီကောင်းသားပြီဟုတ်ကဲ့အဆင်ပြေပါရှင်ဟုတ်ကဲ့အတန်တော့တိတ်မထွက်ရတယ်ဟိုအပင်မဲမဆိုနဲ့လေမခင်အေမော်ဒါပါလေရှင်တန်တွေနေပြင်းရင်တွေကိုညီမျှစေခြင်းတတ်တွင်ဒီအကောင်း၍ပြင်းရင်တို့အာနေသောသူသည်အချင်းဤသောပုဂ္ဂိုလ်ကိုကြီးညိုတတ်၏မ
มสุดแม่เสียงแม่จีนูได้อีจีนูแม่มาหกที่ยามุทุกโกลเลจีนูได้อีจีนินรีอากาวีตัดเองตัดเองรีอันเนโดดูดีตอกจีสเลได้อีที่จำพิจารณากันดีอกุยังคัดเกิดดูพิมทุกอย่างตัดเองรีนี่จีนินรีนับปากูนิยาสียาบามีทุกตัวเองรีนับปากนิยานี่ลีจีนูดีจีนูไทโตยาดูในตาจีนูดีโอเคตาดูตาดูตาดูว่ะนอกจากคำสูนี่รอเป็นแบบนี้นี่ก้องกาอันนี้ก้องกาซาลีชิดเนาะแต่ไม่ถูกน่าเว้นน่าดูเนาะว่าจะว่าถ้าสมมติเอตัดเองดูเนี่ยเอพี่เองดูนี่เนี่ยมาเลยเนาะไอ้ลุงโยเนาะตัดเองดูอ่ะแต่ละแต่ละก็อาการเนี่ยพี่เนี่ยเนี่ยมาไปชาร์โรถ้าจะมุกโก้ก็มุกมาแต่เจ้าลูกโยละไอ้ละบาปีมันเลยปกโก้ตัวจีนูเลยอ๋อบาบามาโกมาซูซานมาเซนเจแมเนี่ยจีญูเลยเนาะจีญูเวมะဟုတ်တဲ့အရာဝတ္ထုနဲ့จีญูရဲ့တဲ့၃ချက်ရှိတယ်အချင်းနီးသောပုံကိုကိုจีญูတတ်၏ဒီပုံကိုကိုသူจีญูပေမဲ့သူ့အတွက်အကျိုးမရှိဘူးဟုတ်ပြီเนาะဘာဖြစ်တာဒါမဲ့ तू อ่ะအရန်ယုံကြည်နေတယ်ဒီပုံကိုဟုတ်ပြီเนาะအဲဘဒူဘဒူเนี่ยဘဒူလဲဆိုလို့ရှိရင်အဲအစားတတ်နဲ့ဒီဝတ္ထုပေါ့ဓမ္မမေရှင်များဆရာကိုကွယ်ထားလေဟုတ်ပြီနော်ပြီးရင်နံပါတ်2မစူးစမ်းမစင်ပြင်းပဲနဲ့ကြီးညိုတတ်တယ်တဲ့နံပါတ်3ကြီးညိုပွဲမဟုတ်သည့်အရာဝတ္ထုကိုလည်းကြီးညိုတတ်တယ်တဲ့ဟောပညာအားကောင်းတယ်ပညာအားကောင်းပြီးတော့တတ်တာကအားနေတယ်အဲ့ဒီအခါမှာတဲ့ကောက်ချစ်စင်းလဲတတ်တယ်တဲ့နော်မြင်းတားမယ်နော်ဥပမာအားဖြင့်မေးခဲ့ရင်ဆေးချောက်ဖြစ်သောယောဂသည်အကုယခက်တကဲ့သို့ဖြစ်တယ်စေကြောက်ဖြစ်တော့ယောဂာသည်အကုယခက်တကယ်သူဖြစ်တယ်တဲ့ဟုတ်ပြီနော်ဟိုကျမတို့ဟိုဒီလိုမျိုးသူကစေပညာကျွမ်းနေစေပညာကျွမ်းပြီးတော့မှသူကဟိုပေါ့ပညာအားကြီးတာပေါ့ပညာအားကြီးမှသူမကြိုက်ရင်မကြိုက်တယ်လို့လုပ်မယ်ဆိုလို့ရှိရင်နော်အဲဒါဟာကောက်ချစ်စင်လဲတာနဲ့အတူတူပါပဲတဲ့ဒါကိုပြောတာဒါကြောင့်မို့တဲ့အဲ့ဒီလိုမျိုးအဲအင်ဒရီနှစ်ခုညတာဖို့အတွေ့တဲ့ជីညိုជីညိုတဲ့ជីထိုတိုက်တဲ့အရာမှသာជីညိုရမယ်တဲ့ရပြီเนาะပြီးရင်တမာဒိန်ဒရီတမာဒိန်ဒရီဆိုတာတမာတိဝရိယိန်ဒရီဝရိယိန်ဒရီဆိုတာဝရိယเนาะသူတို့ကိုညီမျှစေခြင်းတဲ့96 2016ဟုတ်ပြီเนาะနောက်တစ်ယောက်လောက်ပူဇော်ပါဦးရှင်ဟုတ်ကဲ့ပါတယ်။ဟုတ်ကဲ့မမွန်ပူဇော်ပါရှင်။တမာတင်ကြီးရင်ရိရင်ကိုညှပ်စီ။တမာတင်ကြီးအားကောင်းလို့အားကောင်းရင်ကိုရိရင်ကြီးအားနေတော့ဒီကိုပြင်းပြီးချင်းပြင်းပြီးချင်းပေါ်ပစ်စာတရားကညှမ်းမှုတတ်ပါပြီ။ဒါကြောင့်ဆိုတော့တမာတိကြီးပြင်းပြီးတော့အဖို့ရှိတော့ကြည့်ဝိရင်တွေအားကောင်းရင်တမာတင်တွေအားနေတော့ဒီကိုပြန်လည်မှုဥပ္ပစ္စတရားကနှမ်းမိုးတတ်ပါဘူးအဲဒါကြောင့်ဆိုတော့ဝရိယသည်ပြန်လည်တော့အဖို့ရှိတော့ကြောင့်ဖြစ်ဟုတ်ကြောင့်တမာတင်တွေနဲ့ဝရိယတွေဘုံမြတ်ဘုံမြတ်နေစီရပါဒီတော့ဒီပါရပြီမမွန်နောက်မှတစ်ခုဆက်ဖတ်မယ်ဒါလေးကိုအရင်မှတ်ပေးလိုက်မလို့နောက်မှဟိုနောက်စာမျက်နှာလေးကိုပို့ဆောင်ပေးမယ်နော်အဲဒါဆိုရင်အဓိကမှတ်ရမှာနော်တမာဒိန္ဒရီအားကောင်းတယ်ဝရိယိန္ဒရီအားနေတယ်ဟုတ်ပြီနော်အားနေမယ်ဆိုလို့ရှိရင်ဝရိယမရှိဘူးပေါ့နော်တမာဒိကတော့ရနေတယ်ဒါပေမဲ့ဝရိယမရှိဘူးဆိုရင်ねဘာဖြစ်လာမလဲနော်ကောသစ္စာဆိုတော့ပြင်းရည်ခြင်းဟာလွှမ်းမိုးလာတတ်တယ်တဲ့ဘာဖြစ်လို့လဲတမာဒိဟာပြင်းရည်တော့အဖို့ရှိတော့ကြောက်ဖြစ်တယ်ဆိုတော့တမာဒိဆိုတာငြိမ်တာဟုတ်ပြီနော်ကျမတို့ပြောခုတယ်လေအဲကျမတို့နော်ဟိုဒီတရားစခန်းမှာတရားအထုတ်မယ်ကျမတို့ရဲ့ခန္ဓာဟာလှုပ်ရှားနေတဲ့ခန္ဓာဟာငြိမ်သွားပြီးတော့အာယုံတစ်ခုကိုပဲဆူးဆူးဆိုက်ဆိုက်ကြည့်တဲ့အခါမှာနိဝရဏတွေဝင်လာတတ်တယ်ဘာနိဝရဏလဲဌိနမိတ်္တနိဝရဏဝင်လာတတ်တယ်ဟုတ်ပြီနော်အိတ်ငိုက်တတ်တယ်ဓမ္မမေဆွေများဒါကြောင့်မို့ဝရိယလေးနဲ့ကျမတို့ကတတိလေးနဲ့ထားရတာအဲ့တော့ပြင်းရည်ခြင်းကောသစ္စာဆိုအဲ့ပြင်းရည်ခြင်းကောသစ္စာကို highlight လုပ်ထားမယ်တမာဒိယအားကောင်းမယ်ဝရိယအားနည်းမယ်ဆိုရင်ပြင်းရည်ခြင်းကောသစ္စာဖြစ်လာမယ်ဝရိယကအားကောင်းပြီးတော့တမာဒိယအားနည်းမယ်ဆိုရင်လည်း highlight လုပ်မယ်ပြန်လွင်မှုဥဒ္ဒစ္စတရားကလွှမ်းမိုးတတ်တယ်တဲ့ဟုတ်ပြီနော်အဲဝရိယနဲ့အားကောင်းပြီမဲ့
เนาะมันเย่บูตมารียามายาบูสุชาวด้วยนี่มาบ่อด้วยเรียวินนี่มาสิกาเดสกามากระดิตเต็งนี่พี่นี่เปลี่ยนนี่ล่ะสุดมามิสุดบลูเบย์จะมาโรดเล็ดด้วยมามิสุดตะคาลิเช่นมามิสุดซาตินี่เนี่ยเลยอชาด้วยอยู่ยอดวาดเด็ดเขาเดมล่ะอชาเจ้าอย่างตะกุกาวินลาเด็ดด้วยเด็ดก็มาตั้งที่ยาอัดถุงปูสูร่าบ่อมามิสุดเนี่ยเนาะไอ้อด้วยจะมาโรยเย่เอามันเนี่ยเนาะคุณอากาวินเลทัวร์เลยอนาปานาเนี่ยสุดเลยอนาปานาอายุตะกุกุสู้สู้ไซไซเนี่ยจะมาโรยอัดถุงวาดဟုတ်ပြီနော်ဒါဆိုရင်နောက်ဆံမျက်နှာရောက်သွားပြီအဲ့ဒီလိုမျိုးတဲ့အိန္ဒြေနှစ်ပါးညီမြနေလို့ရှိရင်တော့တဲ့ပြေးရတာလည်းမဖြစ်တော့ဘူးနော်အုတ်တစ္ဆာဆိုတဲ့ပြန့်လွင့်ခြင်းကိုလည်းမရောက်တော့ဘူးဆိုတဲ့ကောင်းကျိုးတရားရနိုင်တယ်တဲ့အဲ့လိုလင်းနဲ့ဆိုပြီးတော့ဒီနှစ်ခုကိုရှင်ပြီးတော့ပြောထားတာဒီမှာမိတ်ဆွေများရပြီနော်ပြီးရင်သမထဘာဝနာ၌တတ္တနဲ့သမာဓိအားကောင်းဖို့လိုတယ်တဲ့သမထဘာဝနာဆိုတာနော်ကမ္မထံဘယ်နှပါရှိလဲသမထဘာဝနာ50ပါဟုတ်50ထား50ဟုတ်တယ်50ပါရှိတယ်အဲ့တော့ကျမတို့ကအဲ့ဒီကြိုက်တဲ့ကမ္မထံကိုနော်အားထုတ်မယ်ဆိုရင်ယုံကြည်မှုဆိုတဲ့တတ္တာတော့ရှိရမယ်တမာတိဆိုတဲ့ငြိမ်သက်မှုတော့ရှိရမယ်တဲ့ဒါလေးကနားလည်လွယ်လို့ကျမထားလိုက်ပြီနော်သမထဆိုတာလေးကိုပဲသမထဘာဝနာကိုပဲ highlight လုပ်ထားသမထဘာဝနာဆိုရင်တတ္တာအကောင်းမယ်ဆိုလို့ရှိရင်ယုံကြည်တယ်ယုံကြည်ပြီးတော့မှအဲသူကဘာလို့မလဲเนาะအဲခုနကမြတ်စွာဘုရားဟောတော်မူတဲ့ကမ္မထံအတရားအောက်ကိုเนาะတမာတိရလာလိမ့်မယ်တဲ့တတ္တာအကောင်းလို့ရှိရင်เนาะသူကဘာလိမ့်မယ်တမာတိရလာမယ်လို့ပြောတာနောက်တစ်ခုဝိပဿနာဘာဝနာဆိုတာ highlight လုပ်မယ်ရှင်วิปัสสนาภาวนามาတော့ဘာပဲလုပ်ဖို့လိုလဲပညာအားကောင်းရမယ်တဲ့ဓမ္မမိတ်ဆွေများမမိတ်ဆွေများရဲ့ပညာနဲ့မှဉာဏ်နဲ့မှကျမတို့ကเนาะဉာဏ်စင်နေနဲ့ကျမတို့เนาะတမက်တဖို့ကိုရနိုင်မှာဖြစ်ပါတယ်ဒါလေးကတော့သိပြီးသားတရားပါမမေးဘူးပါဘူးတမာတိနဲ့ပညာကိုညီမျှစေခြင်းအဲ့တော့တမထလို့ပြောတယ်ภาวนาကိုပဲအထုတ်အထုတ်วิปัสสนาภาวนาကိုပဲအထုတ်အထုတ်အဲ့ဒီတမာတိနဲ့ပညာနှစ်ပါးဟာညီနေရမယ်တဲ့အဲ့ဒါဆိုရင်အပ္ပနာဆိုတာအမြင့်ဆုံးเนาะကိုအားထုတ်တဲ့အမြင့်ဆုံးကိုရမှာတဲ့ဟုတ်ပြီเนาะနောက်တစ်ခုတတိဟူသည်ပိုသည်မရှိတဲ့85 63 85 63အတမထကမ္မထံမဲအားထုတ်အားထုတ်ဝိပဿနာကမ္မထံမဲအားထုတ်အားထုတ်အဓိကပါလေတတိပဲတတိအားကောင်းနေလို့ရှိရင်เนาะပြန့်လွင့်ခြင်းကိုရောက်စေတယ်เนาะရှိတဲ့တတ္တာတို့เนาะဝရိယနဲ့ပညာတို့ရဲ့အစွမ်းအနေနဲ့ပြန့်လွင့်ခြင်းတို့မရှိအောင်တတိကနေလိုက်ထိမ့်ပေးတာတဲ့ဟုတ်ပြီเนาะအဲ့တော့တဲ့အဲ့ဒီလိုမျိုးပြင်းရင်မှုကောတိစအဖို့ရှိတဲ့တမာတိကြောင့်ပြင်းရင်ခြင်းမဖြစ်အောင်လဲတတိတရားပဲကကွယ်ဆောက်ရှောက်တယ်တဲ့ဟုတ်ပြီเนาะအဲ့ဒီမှာเนาะဥပမာအားဖြင့်မြင်လေတာမယ်เนาะမမရှင်များနံပါတ်1စတတ်မယ်ခေလျာတိုင်း၌စားခတ်ပါမအယတာရှိတကယ်သို့၎င်းနံပါတ်2မင်းမှုရေးရာမှန်သမျှတို့၌မင်းရေးပြည်ွာ၌ကျွမ်းကျင်လိမ္မာနှက်ဆက်သည့်အမတ်ကြီးရှိပါမှကိစ္စပြီးမြောက်အောင်မြင်တကယ်သို့၎င်းနှစ်ချက်ဟုတ်ပြီနော်ခင်မစားမပါရင်ရတာမရှိဘူးเนาะတိုင်းပြည်မှာအပညာရှိအမတ်ကျွမ်းကျင်နေမှာတဲ့เนาะအမတ်ရှိမှသာเนาะမင်းရေးပညာဆောင်ရွက်ရင်အဆင်ပြေမှာတဲ့အဲ့ဒီလိုပဲတဲ့ကမ္မထံတရားအထုတ်မယ်ဆိုလို့ရှိရင်ဟောခုနပြည့်ရည်ခြင်းတွေမဖြစ်အောင်ပြန့်လန့်ခြင်းတွေမရှိအောင်ဘသူကပဲကာကွယ်ပေးမလဲတတိတရားကပဲကာကွယ်ပေးမယ်တဲ့ဒါကြောင့်မို့တဲ့เนาะတတိတရားအကောင်းနေအကောင်းဆုံးမှာပဲတဲ့တတိဟူသည်ပိုသည်ဟူ၍မရှိတဲ့နေရာတိုင်းမှာလိုအပ်နေတာဖြစ်ပါလေရပြီเนาะမမရှင်ညာပြီးရင်နောက်တစ်ခုနမိတ်၌ကျွမ်းကျင်လိမ္မာခြင်းเนาะနမိတ်၌ကျွမ်းကျင်လိမ္မာခြင်း2016ဒါဆိုရင်တယောက်လောက်ဓမ္မမိတ်ဆွေတယောက်လောက်ပူဇော်ပြပါအောင်နမိတ်၌ကျွမ်းကျင်လိမ္မာခြင်းဆက်မပူဇော်ပါမယ်ဟုတ်ကဲ့မမဦးပူဇော်ပါရှင်နမိတ်၌ကျွမ်းကျင်လိမ္မာခြင်းပထဝီကတိုင်းအဆရှိသောမပြုတ်အပ်သေးသည့်စိတ်တည်ကတ္တာဤအာယုံနမိတ်ကိုပြုခြင်း၌ကျွမ်းကျင်လိမ္မာခြင်းသည်၎င်းပြုတ်အပ်ပြီးသည့်စိတ်တည်ကတ္တာဤအာယုံနမိတ်ကိုပွားစေခြင်း၌ကျွမ်းကျင်လိမ္မာခြင်းသည်၎င်း
กระต่ายนั้นไม่กบว่าสิจริงเปล่ายาอาบีดอเสียดีก็กระดาวดอแต่มาท่านนั้นไม่กูเศร้าเฉาเช่นไหนจวนจริงเลยมาจริงดีละก็นั้นไม่ไหนจวนจริงเลยมาจริงนี่ไม่ตาก็ตาละมีบาดีโอเคนี่ไม่ตาก็ตาละก็ตาละนี่ก็ตาละตาเอละตาดอตาลายละก็ตาละโอเคนี่ไม่ตาก็ตาละเสียดีก็กระดาเนาะสิทธิ์กะกะตาเออนัมเบอร์4นี่หม่ำเมนัมเบอร์1เนาะปฐวีกะไตอสาศีตอมมัดเตนะมะปิ้วอัตเตติสิทธิ์กะกะตาอายุนมิกโกปิ้วจีนไนต้วนจีนเหลิมมาจีนติละกองหอบพี่เนาะเออนมิกนมิกติหมิกโซโลชิยสุสุบองนมิกบะนะปาศีเลนมิกบะนะปายะนมิกบะนะปาศีเลจมารุเลลาแกသုံးပါပါရှင်သုံးပါဘာဓမိတ်တွေလဲရှင်ဘုကဟာနမိတ်ဣကံမနမိတ်ဘုကဟာနမိတ်ပฏิပါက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 နမိတ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်နော်ပြီးရင်ပြီးတော့မှမေးမယ်နော်အခုဒါလေးကိုမှတ်လိုက်ပါအောင်နံပါတ်1မပြုတ်အပ်သေးတဲ့စိတ်တေကကတာရဲ့အာယုံနမိတ်ကိုပြုတ်ခြင်း၌ကျွမ်းကျင်လိမ့်မှာခြင်း၎င်းနံပါတ်2ပြုတ်အပ်ပြီးသည့်စိတ်တေကကတာဤအာယုံနမိတ်၌ပွားစေခြင်းဖြင့်ကျွမ်းကျင်လိမ့်မှခြင်းဖြင့်၎င်းနံပါတ်3ကတိုင်းနမိတ်ကိုပွားစေခြင်းဖြင့်ရပ်အပ်ပြီးသောစိတ်တေကကတာဟုသောတမထနမိတ်ကိုစောက်လျှောက်ခြင်း၌ကျွမ်းကျင်လိမ့်မှခြင်းသည်၎င်းအချက်၃ချက်ရှိတယ်အဲ့ဒါဒီနိမိတ်တာကောတန်လကောတန်လဆိုတာကျွမ်းကျင်လိမ့်မှတာဟုတ်ပြီနော်နမိတ်မှာကျွမ်းကျင်လိမ့်မှတာဟုတ်ပြီစိတ်တေကကတာဆိုတာစိတ်စေဆိုတာစိတ်တကက္ကတာဆိုတာเอกက္ကတာဒါကြောင့်မို့စိတ်တเอဖြစ်သွားတာစိတ်တဖြစ်သွားတာစိတ်တနဲ့เอกက္ကတာနဲ့ပေါင်းထားတာပုတ်ဖြတ်ကပုတ်ဆက်မယ်ဆိုရင်အပေါင်းကိုဖြုတ်လိုက်တော့เอကိုပြုတ်ပြီးတော့အရှိမသွေထိုးသွားထဲလိုက်တာဒါကြောင့်မို့စိတ်တကက္ကတာစိတ်ကတမာတိအကောင်းလာတာပြောငြိမ်လာတာအာယုံမပြတ်တော့ဘူးဟုတ်ပြီနော်ဒါကိုပြောတာအဲ့ဒီတော့တဲ့เนาะကတိုင်းဆိုကျွမ်းကျင်လိမ့်မှခြင်းဟာနမိတ်၌ကျွမ်းကျင်ခြင်းဖြစ်တယ်တဲ့နံပါတ်1ဟုတ်တယ်เนาะမပြုတ်အပ်သေးသည့်စိတ်တေကက္ကတာဆိုတာဘာနမိတ်ကိုရစေနိုင်မယ်လို့ထင်လဲရှင်ဣရိကမနမိတ်ဣရိကမနမိတ်ကိုရစေတာပေါ့ဟုတ်ပြီနော်နံပါတ်2ပြုတ်အပ်ပြီးသည့်စိတ်တေကက္ကတာဆိုရင်ဩက္ခဟနမိတ်ဩက္ခဟနမိတ်နံပါတ်3ကတိုင်းနမိတ်ကိုပွားစေခြင်းဖြင့်ရအပ်ပြီးသောစိတ်တေကက္ကတာဆိုရင်ပฏิဘာကနပฏิဘာကနမိတ်ရသွားတာကိုဓမ္မမိတ်ဆွေများကျွမ်းကျင်မိမာခြင်းဆိုတာဒါကိုပြောတာအဲ့တော့ဓမ္မမိတ်ဆွေများရှင်ကျမတို့နမိတ်တွေရဖို့အတွက်ဟိုပါပေါ့နော်ကျမတို့ဟိုအဘိဓမ္မာမှာလေ့လာခဲ့တယ်နမိတ်နှစ်ပါးရတဲ့ကမ္မဋ္ဌာန်းရှိတယ်နမိတ်သုံးပါးလုံးရတဲ့ကမ္မဋ္ဌာန်းဆိုတာရှိတယ်နော်မှတ်မိသလားနမိတ်၃ပါးလုံးရတဲ့ကမ္မထံဘယ်နှပါးရှိနမိတ်၃ပါးလုံးရတဲ့ကမ္မထံစွစွပေါင်းဘယ်နှပါးရှိလဲဟိုကျမတို့ဓမ္မမိတ်ဆွေတယောက်ပြောသလိုနော်အဲစမကိုယ့်ကိုယ်တော့သိနေစမမေးလိုက်ဘာဖြစ်ရမှာမသိကျမကတိုင်း၁၀ပါးအာတုပ၁၀ပါးအားရင်းပါညာကတာတတိတပါနဲ့အနာပါနတတိတပါဟုတ်တယ်22ပါအဲ့ဒီ22ပါကိုကျမကမ္မထံအဲတင်တဲ့အဲကျမကမ္မထံတင်ရတဲ့ဘာသာကြပြီဆိုကျမအဲ့22ပါအလွတ်ချက်ခိုင်းအမြဲတမ်းအလွတ်ချက်ခိုင်းဟုတ်ပြီနော်အဲကတိုင်း10ပါနဲ့ဘာနဲ့တွင်ကတိုင်းကကာရကတာတတိနဲ့ကာရကတာတတိနဲ့တွင်ကတိုင်း10ပါနဲ့ဘာနဲ့တွင်လဲအနာပါနအာနာပါနတတိနဲ့တွေ့ရတာကတိုင်း10ပါးနဲ့အာနာပါနတတိ17ပါးအသေးချက်ပြီးကျမအဲ့ကမ္မထံဟိုဟာတင်ရတယ်အခုဆိုလောလောဆယ်လေဟိုဟာအွန်လိုင်းမှာကျမတတိယဆင့်ကမ္မထံတင်နေတယ်တခါလဲချက်ခိုင်းတာဟုတ်ပြီနော်တခါလဲချက်ခိုင်းတာကတိုင်း10ပါးဆိုအာနာပါနတတိနဲ့17အမြင်နဲ့အတွေ့ပဲနော်အဲပြီးလို့ရှိရင်ကာယကတာအတုပ10ပါးနဲ့ကာယကတာတတိ7ပါးစုစုပေါင်း17ပါးအဲ့ဒီ17ပါး22ပါးလုံးဟာနမိတ်3ပါးလုံးရနိုင်ဟုတ်ပြီနော်အဲ့တော့ဈာနာကသမထကမ္မထံဘယ်နှပါးရှိဘယ်နှပါးရှိလဲသမထကမ္မထံ40ပါး40ပါး
อะรอ22บาดีนมัย3บาลงยะยีจันเน18บาหานมัย2บาเบยะဟုတ်ပြီနော်နမိတ်နှစ်ပါးပဲရတယ်အဲ့နမိတ်နှစ်ပါးပဲရတယ်ကမ္မထံကအဲခုနကမပြောတော့ပါဘူးတော်ကြစားဟိုအကုန်လုံးဟိုမိုက်ဟိုဗီဒီယိုတွေပိတ်ကုန်မယ်မမေးတော့ဘူးဟုတ်ပြီနော်အဲ့22ပါးလွဲလို့40တည်းက22ပါးနှုတ်ကျန်နာတွေအားလုံးဒီနော်အဲဒီနမိတ်နှစ်ပါးပဲရတယ်ကမ္မထံဟာ18ပါးဟုတ်ပြီနော်ရပြီဒါလေးကိုပူဇော်ပြီးသွားပြီအဲဒါဆိုရင်နိမိတ်တကောတန်လဆိုတာအတိတ်ပဲပါလေနမိတ်နိုင်ကျွမ်းကျင်နေမှာချင်းဟုတ်ပြီနော်ဒါဆိုရင်နံပါတ်4အဲ့တော့နိမိတ်တကောတန်လလို့မေးလိုက်ရင်မကြောက်သွားနဲ့နော်မမိတ်ဆွေများဟုတ်ပြီနံပါတ်4စိတ်ကိုပင့်မြောက်ချင်းစိတ်ကိုပင့်မြောက်ချင်းဆိုတာအဲမမေးဘူးပါဘူးဝရိယအလွန်အားနည်းနေတယ်ဟောစိတ်ကဘာမှလည်းတမာတိမရဘူးအဲ့ဒီအခါကြာလို့ရှိရင်ခုနကဓမ္မဝိစယတံပုစင်ဝရိယတံပုစင်ပီတိတံပုစင်တွေပွားတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ပွားပွားပြီးတော့မှစိတ်ကိုဓမ္မတို့ကညံ့လာအောင်လုပ်ရမယ်အဲ့ဒီလိုအခါမျိုးမှာတဲ့ပတ္တိတံပုစင်ဟုတ်ပြီနော်အဲတမာတိတံပုစင်ဥပိ္ပခာတံပုစင်တို့မပွားရဘူးတဲ့ပတ္တိဆိုတာဗါလဲငြိမ့်အင်းတာတမာတိဆိုတာငြိမ့်တာဥပိ္ပခာဆိုတာအလေအလတ်ရှူတာဝမ်းတာတာလည်းမဖြစ်ဘူးဝမ်းနေတာလည်းမဖြစ်ဘူးအဲ့တော့ तू ကငကိုထဲမှာဝရိယအားနေနေတော့အဲ့ဒီလိုမျိုးငြိမ်တာတို့เนาะအဲတည်ကြည်သွားတာတို့เนาะအလေအလတ်ရှူတာတွေကိုတွားပေးလို့မရဘူးတဲ့ तू ကိုမြှောက်ပေးရမယ်စိတ်ကိုဟုတ်ပြီเนาะဓမ္မဝိစယတပုစေဝရိယပီတိဝမ်းမြောက်ဝမ်းသာဖြစ်အောင်เนาะတွားပေးရမယ်တဲ့ဓမ္မမိတ်ဆွေများဥပမာတဲ့เนาะဥပမာလေးဆို highlight လုပ်လို့တော့เนาะဥပမာမှန်သမျှကို highlight လုပ်မြင်းလေးတာเนาะကျွန်မမပြောတော့ဘူးเนาะအနည်းငယ်ပဲတောက်လောင်နေတဲ့မီးတောက်ကိုတဲ့ပိုမိုတောက်လောင်စေခြင်းရင်မြက်ဆိုးလို့ထင်းဆိုးလို့နွားချီးလို့ရေတို့သဲတို့ကိုလောင်းလို့မရဘူးတဲ့ဟုတ်ပြီเนาะမီးကိုတောက်စေခြင်းမှာလဲဆိုမှဆိုတဲ့အရာကိုတွားထည့်လို့မရဘူးဟုတ်ပြီเนาะမြက်ချောက်တို့ထင်းချောက်ဟုတ်ပြီနော်အဲ့လိုကိုသာလောင်းထဲမှာသာမိတော့ကအားကောင်းလာတကယ်သူဖြစ်ပါတယ်တဲ့ဟုတ်ပြီနော်ဒါဆိုရင်ရပြီအောက်မှာအောက်မှာလေးမှာစောင့်ဖို့ကလေးတောင်ပေးထားတယ်ဆရာတော်ကဝရိယလိုပြီးစိတ်တွန့်ရှိကဝိစယဝီရိမြတ်ပီတိတို့ပွားဖို့အမြဲတတိဆွဲဟုတ်ပြီနော်မမေ့စင်းနဲ့ဒါဆိုရင်နောက်တစ်ခုဓမ္မဝိစယစာမျက်နှာ256ကိုရောက်သွားပြီဓမ္မဝိစယတန်ဖို့စင်ဖြစ်ခြင်းအကြောင်းများဟုတ်ပြီနော်ဓမ္မဝိစယတန်ဖို့စင်ဖြစ်ခြင်းအကြောင်းများအဲ့တော့ဓမ္မဝိစယတန်ဖို့စင်ဖြစ်ဖို့အတွက်မြတ်စွာဘုရားရှင်ဟာတဲ့ဘယ်တုတ်တန်နဲ့ဟောခဲ့လဲဆို highlight လုပ်မယ်ရှင်အာဟာရတုတ်တန်မှာဟောခဲ့တယ်တဲ့နံပါတ်1နော်ကုသိုလ်အကုသိုလ်တရားနံပါတ်2အပြစ်ရှိအပြစ်မရှိသောတရားယုံညံ့သောမြင့်မြတ်သောတရားနံပါတ်3မဲညစ်သောဖြူစင်သောတရားနံပါတ်4ဟုတ်ပြီနော်ကုသိုလ်အကုသိုလ်တရားအဲ့ဒါကအတူတူပဲဓမ္မမိတ်ဆွေများအပြစ်ရှိရင်အကုသိုလ်အပြစ်မရှိရင်ကုသိုလ်ယုံညံ့သောမြင့်မြတ်သောဆိုရင်အပြစ်ရှိရင်ယုံညံ့မယ်အပြစ်မရှိရင်မြင့်မြတ်ဟုတ်ပြီနော်မဲညစ်တော့ဖြူစင်တော့ကလည်းနော်မဲညစ်ရင်အကုသို့ဖြူစင်ရင်ကုသို့ဟုတ်ပြီအဲ့လိုတရားတွေရှိတယ်တဲ့နော်အဲ့ဒီတရားတို့ဟာတဲ့နော်အချောင်းမှန်လမ်းမှန်အားဖြင့်နှလုံးသွင်းမှုကိုချိန်ဖန်များစွာပြုခြင်းသည်တဲ့အချောင်းမှန်လမ်းမှန်နဲ့နှလုံးသွင်းတဲ့အဲ့ဒီအခါမှာတဲ့မဖြစ်သေးတဲ့ဓမ္မဝိစယတန်ဘုတ်စင်ဖြစ်ခြင်းအကျိုးငါတစ်ချက်ဖြစ်ပြီးသောဓမ္မဝိစယတန်ဖို့စေဤလွန်စွာအဖန်ဖန်အထက်ထက်ဖြစ်ခြင်းငါပြန့်ပြောခြင်းငါဘာဝနာပွားမှုဤထက်ဝန်းကျင်ပြည့်စုံခြင်းငါဖြစ်သောအကြောင်းပေတည်းတဲ့အောက်မှာအခကထာနဲ့အချက်တွေဖွဲ့ထားတယ်အချက်တွေပေးထားတယ်ဟုတ်ပြီနော်အောက်မှာနော်ဒီမှာအခကထာဆိုတာခုနကဘာကိုပြောချင်တာလဲဆိုရင်ဓမ္မဝိစယတန်ဖို့စေဖြစ်ဖို့အတွက်အကြောင်းဟုတ်ပြီနော်အဲ့ဒီအဋ္ဌကထာအကြောင်းဟာ96 2022 2022 22မှာမေးသွားတယ်22ဟုတ်ပြီနော်မမေးစင်များနှမျောစရာလေးပေါ့
ถ้าพี่รอมามีเราจะอะไรยังมันลุ่มเลยนี่อภินันมามิสุเนียเออเออถ้าส่วนนี้อัฐกัตถะอจังกูธรรมมิสุติยาวลาปุซอบาวชินปุซออะติเดธรรมมิสุติยาวลาโอเคปุซอบาวเอชอ๋อโอเคมีปัญญาปุซอเนาะมะมะละนอกตะคอกจ่ายปุซอไปเนาะโอเคคุณเนวินเลยนอกตะคอกปุซอไปเนาะอัฐกัตถะอจังเตอนัตถิเปโกเมเมญชิเนอตวินปิวัตถุโตโกตัชชินสินเจสีเจသောတတ္တသာသောအိန္ဒြေတို့ကိုညီမြစေခြင်း၄ပညာမဲ့သောပုဂ္ဂိုလ်ကိုရှောင်ကြဉ်ခြင်း၅ပညာရှိသောပုဂ္ဂိုလ်ကိုမိဝဲစိကတ်ခြင်း၆ညာနဲ့နဲ့သူတို့တာကြက်စားနိုင်သောခန္ဓာအာယတနာသာသောတရားတို့ကိုဆင်ခြင်သုံးသပ်ခြင်း၇ပညာဟုသောဓမ္မဝိစယတံဘောစီ၌စိတ်ညွတ်ထားခြင်းပြပါဘုရားတာရတာရတာရပါကျေးဇူးတင်ပါတယ်တံဘုတ်စင်လို့အတန်ထွက်နော်တဝေထိုးရေးချာတတ်မြင်ကဖတ်ကြဝတ်ဆွဲတန်တဲ့ဟုတ်ပြီနော်ဒီမှာတဝေထိုးလဲပါတယ်ရေးချာလဲပါတယ်နော်ဒီမှာဇာခွဲတတ်လဲပါတယ်တဝေထိုးရေးချာတတ်မြင်ကဖတ်ကြဝတ်ဆွဲတန်လို့ပြောတဲ့အတွက်ကြောင့်တံဘုတ်စင်လို့အတန်ထွက်ရမယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဒါလေးကိုအတူကောက်ရေးပေးပါမယ်လွတ်တဲ့နေရာလေးမှာဓမ္မမိတ်ဆွေတို့လိုက်ရေးပါဓမ္မမိတ်ဆွေညစ်သက်ရာရေးပါဓမ္မမိတ်ဆွေများဓမ္မဝိစယတံဘုတ်စင်ဤဖြစ်ကြောင်းတရားခုနှစ်ပါးဓမ္မဝိစယတံဘုတ်စင်ဤဖြစ်ကြောင်းတရားခုနှစ်ပါးพันพันเมหมุพันพันแท้ๆกูပြောတာพันพันเมหมุปุคคลีวัตถุสินสีวัตถุสินสีปุคคลีอินทรีญีญะปุคคลีပါလကိုခြင်းကာကြီးရရညာလေးတက်ခြင်းပါလပလက်ချရေးချာလာရီလပါလကိုခြင်းပုခလေးဉာဏ်ရှိရှင်မှဉာဏ်ရှိရှင်မှစင်ခြင်းနဲ့လှစင်ခြင်းနဲ့လှပုခလီဝိမုတ်တာဟုဝိမုတ်တာဟုညာလေးထုံးမေညာနာပွားချောင်းခုနှစ်ဒီညာနာပွားချောင်းခုနှစ်ဒီနောက်တစ်ခေါက်ပြန်ခေါ်ပေးမယ်နော်ဒီမှာမိစင်ညာဖန်ဖန်မေမှုဝတ္ထုစင်စေအိန္ဒြေညီမြဘာလကိုခြင်းဉာဏ်ရှိရှင်မှစင်ခြင်းနဲ့လှဝိမုတ်တာဟုညာနာပွားချောင်းခုနှစ်ဒီခုနှစ်ဆိုတာခုနှစ်ချက်ကိုပြောတာဟုတ်ပြီနော်ခုနှစ်ဒီဟုတ်ပြီနော်ရပြီနော်အဲ့တော့ပထမဦးဆုံးနံပါတ်1ကအ내အတိတ်ပဲကိုမင်းများရမယ်တဲ့ဓမ္မဝိစီယတန်ဖိုးစင်ဖြစ်ဖို့မင်းများဆရာရှိတာကိုအဖန်ဖန်ထက်ထက်မင်းတဲ့ဟောခုနကကျမတို့သိပြီးသားဉာဏ်မှာစင်ကြယ်ဖို့အတွက်အတွင်းဝတ္ထုအပြင်ဝတ္ထုတွေကိုတန့်ရှင်းစင်ကြယ်ရမယ်တဲ့ပြီးရင်တတ္တာစသောအနောက်မှာဣန္ဒြေတွေပါတယ်ဟုတ်ပြီနော်တတ္တာစသောဣန္ဒြေတွေကိုညီမျှစေရမယ်တဲ့ပညာမဲ့သောဆိုဘာလောက်ပြောဟုတ်ပြီနော်ဘာလပုဂ္ဂိုလ်ဆိုပညာမဲ့တဲ့ပုဂ္ဂိုလ်ပညာမဲ့တဲ့ပုဂ္ဂိုလ်ရှောင်းတဲ့ပညာရှိသောပုဂ္ဂိုလ်ကိုမိဝဲစည်းကတ်တဲ့ဟုတ်ပြီနော်ဉာဏ်နဲ့နည်းသူတို့သာကျက်စားနိုင်သောခန္ဓာဘယ်နှပါးရှိလဲခန္ဓာပါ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 အာယတနာပါဆက်နပါဆက်နပါအာယတနာဆက်နပါခန္ဓာအာယတနာဓာတ်ဆို18ပါဟုတ်ပြီနော်စတော့ဆိုပါဝါးပြီတရားတွေစတော့တရားတို့ကိုစင်ကျင်သုံးသပ်မယ်တဲ့ဉာဏ်နဲ့နည်းသူလို့ပါတယ်နော်အရိယာတော်မှမြင့်တဲ့အရိယာတွေပြောတာဟုတ်ပြီနော်ဉာဏ်နဲ့နည်းသူတို့တာပြီးရင်နောက်ဆုံးနံပါတ်9ပညာဟူသော
ธรรมวิเศษตั้มบุษนาสิญญาทาจีเนี่ยสุดาคุณอาการจะมาลุชิมาพิโอเกตปัญญาดีมุตตาพิโอปัญญาดีมุตตาปัญญามาอธิปติพิเนี่ยอโลอเกสิญญาทาจีสุดาปัญญามาอโลอเกโลจินเซชิอาเมนลุพิโอအဘိနောပညာဟူသောဓမ္မဝိစီယတံပုစင်၌စိတ်ညွတ်ထားရမယ်ဆိုတာကိုပြောတာအဲ့တော့ဒီဘက်မှာဆက်ပြီးတော့အဲပြောထားပါတယ်ဓမ္မဝိစီယတံပုစင်ဖြစ်ခြင်းအကြောင်းများတယ်ဆိုတော့ပါဠိတော်အကြောင်းဟုတ်ပြီနော်ပါဠိတော်အကြောင်းမြတ်စွာဘုရားအာဟာရတုတ်တံမှာဘာပြောလဲဒါကတော့ဘာမှလည်းမမေ့ဘူးသိဖို့ပဲဖတ်သွားမယ်နော်အဲစတင်ပြီးတော့အာထုတ်ခြင်းကိုအာရမ္ဘဒတ်ပြည့်ရည်ခြင်းမှထွတ်မြောက်အောင်အာထုတ်ခြင်းကိုနိဂမဒတ်အစင်းစင်းတိုးတက်၍အာထုတ်ခြင်းကိုပရကမဓာတ်เนาะဓာတ်တွေရှိတယ်တဲ့အဲ့ဒီဓာတ်၃ပါးမှာအကြောင်းမှန်လမ်းမှန်နဲ့ယောနိတော်မနတိကာရကိုပြောတာနှလုံးသွင်းမှုကိုများစွာပြုခြင်းဟာတဲ့မဖြစ်သေးတဲ့ဝရိယတန်ဖိုးစင်ကိုဖြစ်မင်းဖြစ်ပြီးတဲ့ဝရိယတန်ဖိုးစင်ကိုအဖန်ဖန်ထက်ထက်ဖြစ်မင်းပြန်ပြောမင်းပွားများမင်းဘာဝနာပွားမင်းဟောထက်ဝန်းကျင်ပြည့်စုံခြင်းအပ္ပနာကိုရောက်မယ်လို့ပြောဟုတ်ပြီနော်ဒါလေးကတိဖို့ပါနဲ့နော်ရပြီနော်အောင်မမချက်ကလေးရေးပေးထားတယ်ဝရိယဓာတ်၃ပါးတဲ့ကျေဖွင့်လေးပြထားတယ်မမရှင်မမေးဘူးမမေးပေမဲ့ဓမ္မမိတ်ဆွေတို့ကဝိသုဒ္ဓိမဲ့တိတဲ့အခါမှာအာရမ္ဘဓာတ်ဆိုတာဘာလဲနိကမဓာတ်ဆိုတာဘာလဲပရကမဓာတ်ဆိုတာဘာလဲသိရမယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါကြောင့်မို့ဝရိယဓာတ်၃ပါးဒီ၃ပါးဆိုမမလှပူဇော်ပေးပါရှင်ပါဠိမြန်မာခေါင်းစဉ်နဲ့တကွဝရိယဓာတ်၃ပါးအာရမ္ဘဓာတ်အာသတ္တိအာထုံမှုဝရိယနိနေကမ္မဓာတ်ပြီးရင်ဒီမှာလွတ်ထွက်မြောက်တဲ့ဖြင့်အာရမ္ဘဓာတ်တဲ့သာ၍အကောင်းသောအာထုံမှုဝရိယပရကမဓာတ်အစင်းစင်းမြင့်တည်တဲ့မြင့်သောအရာဌာနသို့ထိုးတက်သောသဖြင့်နိကမ္မဓာတ်တဲ့သာဝေကံအကောင်းတော်အထုံးမှုဝိရိယဟုတ်ကဲ့ပါတာဓုတာဓုတာဓုပါကျွန်내ဓမ္မမိတ်ဆွေတွေလည်းဒါကျေပွင့်လေးပြထားပြီးတော့နော်အာရမ္ဘဓာတ်ဆိုတာဘာအဓိပ္ပာယ်လဲစတင်အထုံးမယ်နိကမ္မဓာတ်ဆိုတာဘာလဲဟုတ်ပြီနော်အဲပို့ပြီးတော့ဟိုပြည့်ရည်ခြင်းကိုပျောက်အောင်အထုံးမယ်ပရကမ္မဓာတ်ဆိုတာအဲပို့ပြီးတော့မြင့်တယ်နော်အဲအရာဌာနကိုတိုးတက်သွားတာလို့ပြောတယ်ဟုတ်ပြီစမိုးမှာမမေးဘူးမမိတ်ဆွေတို့သိစေချင်လို့ကျွန်မကျေပွင့်ပြထားတယ်အဲ့အထကထအဲ့တော့အဲ့လိုမျိုးเนาะအဲဒီဝရိယသံဖို့စင်ဖြစ်ပြီဆိုလို့ရှိရင်တဲ့เนาะအပယ်စားတဲ့ဘေးကိုစင်ကျင်လာပြီတဲ့ဟုတ်ပြီเนาะဝရိယနဲ့ဆက်ပြီးတော့မှလောကီလောကုတ္တရာဟာတရားထူးတွေရနိုင်နေဆိုတဲ့အကျိုးကိုရှုနိုင်ပြီတဲ့ပြီးရင်ဖယားပစ္စေကဗုဒ္ဓမဟာကဝကတို့ကျင့်တဲ့လမ်းစဉ်ကိုတဲ့ငါဟာကျင့်တဲ့နေအဲ့လိုကျင့်မယ်ဆိုရင်ပြင်းရတဲ့သူတွေကမကျင့်နိုင်ဘူးနော်ပြင်းရတဲ့သူတွေမကျင့်နိုင်တဲ့အကျင့်ပဲဖြစ်မယ်လို့ဆိုပြီးတော့ကျင့်တဲ့အကျင့်ကိုစင်ကျင်မယ်တဲ့ဟုတ်ပြီနော်ပြီးရင်ဒါယကာတို့ဤကောင်းမှုဒီမှာတော့ယဟန်အတွက်လို့ပြောတာဟုတ်ဒါယကာတို့ဤကောင်းမှုကိုအကျိုးကြီးအောင်ပြုတဲ့အတွက်ကြောင့်စွန်ကျေစုကိုတုံ့ပြန်၍ပူဇော်ခြင်းဟောစွန်လောက်မယ်ပေါ့ဟုတ်ပြီနော်ဒါကိုပြောတာမြတ်စွာဘုရားဟာတဲ့ဝရိယရှိတဲ့သူအယံချီးမွမ်းတာတဲ့အလွန်ချီးမွမ်းနေတဲ့ဒါကြောင့်မို့တဲ့နော်အကျင့်မြတ်ကိုအဲကျင့်တာဟာမြတ်စွာဘုရားကိုပူဇော်ခြင်းမှာအမျက်ဆုံးပူဇော်ခြင်းမှာဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါလေးကကောင်းလိုက်တာနော်ပြီးတော့ငါဟာတဲ့သူတော်ကောင်းတရားလို့ပြောတဲ့မြတ်တဲ့အမွေကိုခံယူသင့်နေတဲ့အဲ့လိုခံယူမယ်ဆိုရင်ပြင်းပြင်းကြီးကြီးပေါ့ပေါ့တန်တန်နေလို့မဖြစ်ဘူးတဲ့ဟုတ်ပြီနော်ဒါကိုစင်ကျင်မယ်ပြီးရင်အဲ့လိုစင်ကျင်တဲ့အခါမှာအလင်းရောင်ဖြစ်တဲ့အမှတ်တရားကိုနှလုံးသွင်းဣရိယာပုတ်ကိုပြောင်းလဲပြီးခင်လင်းပြေနိုင်နေခြင်းစသည်လို့အဲ့လိုနေမယ်ဆိုဌိနမိတ်တာကိုပယ်လို့ရတယ်။ဟုတ်ပြီနော်လင်းနေတဲ့နေရာတွေနော်အိမ်ငိုက်တယ်ဆိုရင်အဲကျမတို့အဝေးယူလှမ်းကြည့်လိုက်တာတွေပါလေလောက်ရတယ်မလားဒီမမေရှင်ကအဲ့ဒီလိုပြောတာနံပါတ်၈ပြင်းရတဲ့သူရှောင်းတယ်ကိုနဲ့အဲကိုသွားပြီးတော့ပေါင်းတင်တဲ့သူကပြင်းရတဲ့သူဆိုလို့ရှိရင်ရှောင်းလိုက်တော့တယ်ဟောဝရိယရှိရလို့မိဝဲပေါင်းတင်တဲ့တံပတ်ပဋ္ဌာန်ရဲ့အာနုဘောကိုစင်ကျင်ခြင်းတဲ့ဝရိယတံပိုစင်မှာစိတ်ညွတ်ထားခြင်းနဲ့မမေးဘူးဟုတ်ပြီနော်မမေးရှင်များဒါလေးကတိဖို့ပဲပီတိတံပိုစင်ကိုပွားမယ်အဲပီတိတံပိုစင်ကိုပွားဖို့ဆိုတော့နောက်စာမျက်နှာကိုတခါလေးအဲကြော်လိုက်မယ်နော်ပီတိတံပိုစင်မှာနှလုံးသွင်းမယ်အဲ့တော့ဘာလုပ်မလဲပီတိတံပိုစင်ဖြစ်ဖို့ဗုဒ္ဓနုတ္တိကိုများများပွားဗုဒ္ဓဓမ္မသံဃာသီလစာဃာဒေဝတာဟုတ်ပြီနော်ကျွန်မခုနကမမေးခဲ့တော့ဘူးဆိုတာဥပတ္တမ
อ๋อเป็นเนาะพี่เนาะยรณา3บามาจีญูหมู่ไม่ရှိတော့ဘူးจีญูหมู่ยรณา3บาพญายรณาเตียยรณาตังกายรณามาไม่จีญูတော့ဘူးဆိုရင်သူဟာလှုပ်ရှင်ဟာလှုပ်လာမှာပဲဟုတ်ပြီเนาะစိတ်နှလုံးကြမ်းတမ်းလာမယ်အဲ့လိုကြမ်းတမ်းလာတဲ့သူရှောင်ခြင်းတဲ့ဘတော်မှာယောနိတော်မနတိကာရနဲ့မတွေးတော့အယောနိတော်မနတိကာရပဲသူကတွေးတော့ဟုတ်ပြီနှလုံးသွင်းနေတော့တာအာယောနိတော်မနတိကာရမကောင်းတဲ့เนาะနှလုံးသွင်းခြင်းနဲ့ပဲနေတာတဲ့ပြီးလို့ရှိရင်เนาะနံပါတ်เนาะအဲဒီမှာဒါဆိုလို့ရှိရင်ဒီလူကိုမပေါင်းအောင်ဆိုဒီပုဂ္ဂိုလ်ပေါင်းရမယ်ပေါ့နံပါတ်30ကြီးညိုပွဲကောင်းတဲ့တုတ်တော်တွေကိုရွတ်ဖတ်ပူဇော်ပါတဲ့ပိဋိတံဘုဆင်မှာစိတ်ညွတ်ထားပါတဲ့ဟုတ်ပြီเนาะဒါလေးကိုပူဇော်မယ်ပြီးရင်နောက်တစ်ခုစိတ်ကိုနှိမ်သင့်တဲ့အခါမှာနှိမ်မယ်တဲ့ဟုတ်ပြီအများကြီးအာမကောင်းတာအောင်လို့ခုနကလိုမျိုးအငြင်းအမြဖြစ်အောင်လို့အားကောင်းနေတဲ့အရင်အားကောင်းနေတဲ့စိတ်ကိုတစ်ဖြည်းဖြည်းနဲ့เนาะဟိုပါပေါ့เนาะအငြင်းအမြဖြစ်အောင်နေရမယ်တဲ့ဥပမာအားဖြင့် highlight လုပ်မယ်မြင်တာမယ်အလွန်တောက်လောင်နေတဲ့မီးပုံကြီးကိုငိမ့်စေလို့လေခုနကဆန့်ကျင်ဘက်မျက်ချောက်တို့ထင်းချောက်တို့ထည့်လို့မရဘူးမျက်စိုးထင်းစိုးတို့เนาะလောင်သဲတွေရေတွေနဲ့ပဲအဲ့ဒါမှသာမီးငိမ့်နေမှိုင်းမှာတဲ့အပင်တော့မှအဲနောက်ဆန်းမျက်နှာရောက်သွားပြီဆရာတော်ဘုရားကစောင့်ပုတ်လေးတွေကိုမြင်တယ်ခုနဒီမှာတောက်လျှောက်ပေးသွားတယ်နော်ပတ္တိတံပုစင်ဖြစ်ခြင်းအကြောင်းများ2008ကမေးထားတယ်ဓမ္မမစ်ရှင်ညာ2008မှာနော်စေတသိက်အပေါင်းအဲစေတသိက်အပေါင်းရဲ့ကိုဤငိမ့်အခြင်းကာယပတ္တိနော်ကာယပတ္တိကကျွန်တော်တို့သိခဲ့ပြီးသားစေတသိက်ငြိမ့်အေခြင်းနော်အဲစိတ်တပတ္တိဆိုစိတ်ဤငြိမ့်အေခြင်းအဲ့တော့ဘာလို့อ่ะအကြောင်းမှန်လမ်းမှန်ကိုနှလုံးသွင်းအဲ့ဒါဆိုပတ္တိသံဖို့စင်ကိုဖြစ်မယ်ခါခွေးအဲ့တော့ပတ္တိသံဖို့စင်ဖြစ်ခြင်းအကြောင်း9ပါးရှိတယ်တဲ့ဟုတ်ပြီနော်အဲ့ဒီ9ပါးတရားလေးอ่ะနော်အဓိကအချက်ကဒါအဲ့ထဲမှာမှ1-3ကို2008မှာမေးသွားတာခုန2008မှာမေးတယ်ဆိုတာဒီ1-3ကိုအဲမေးသွားတာဟုတ်ပြီအဲ့တော့ဒီတစ်ကနေပြီးတော့เนาะခုနှစ်ကိုဦးနေဝင်းပူဇော်ပေးဖို့စင်ပြေမလားရှင်ပါလေဆရာဟုတ်ကဲ့ပူဇော်ပေးနော်ပြင်းမြတ်ကောင်းမွန်သောဘုန်းရှင်ဟာလာကိုသုံးဆောင်ပြီးဝဲခြင်းစင်လျော်သောဥပ္ပုကိုပြီးဝဲခြင်းစင်လျော်သောကိရိယာပုပ်ပြင်းနေထိုင်ခြင်းမိမိဖြစ်စီသူတစ်ပါးဖြစ်စီကံသာလျင်ကိုယ်ပိုင်ဥစ္စာရှိသည့်ဟူသောအလေအလတ်အယောဂါကိုဖြစ်စေခြင်းကိုယ်စိတ်ကိုယ်ပိုင်တသောပုဂ္ဂိုလ်ကိုချောင်ခြင်းခြင်းကိုယ်စိတ်ငြိမ်းအေးသောပုဂ္ဂိုလ်ကိုပေါင်းလဲမိဝဲခြင်းတတ္တတိတမောဇဉ်တို့စိတ်ညွတ်ထားခြင်းတို့ဖြစ်ပါသည်တာဒုပါယေရှုတင်ပါလေပတ္တိတံပုစင်ဟုတ်ပြီနော်အဲ့တော့နော်တင်းမောဇဉ်အာဟာရကိုနဲ့ဘာနဲ့တင့်တော်လဲသုံးစားပြီးရင်ကိုကအေးကြိုက်လားအပူကြိုက်လားအဲနေရာကိုရွေးပြီးရင်ကိုရဲ့ဣရိယာပုတ်ကကိုရဲ့ဣရိယာပုတ်ကမျိုးဣရိယာပုတ်နဲ့တင့်တော်လဲဟုတ်ပြီနော်အဲပြီးလို့ရှိရင်နော်အလဲအလတ်ပယောကဆိုတာကံတာလင်ကိုပိုင်ဥစ္စာရှိတယ်လို့မိမိပဲဖြစ်ဖြစ်သူတစ်ပါးပဲဖြစ်ဖြစ်နှလုံးသွင်းဟုတ်ပြီနော်အဲကိုအားဖြင့်စိတ်အားဖြင့်အယံပူပန်စေတတ်တဲ့ပုဂ္ဂိုလ်ကိုရှောင်ငြိမ်းအေးတဲ့ပုံကိုယ်ကိုမှီဝဲနောက်ဆုံးပတ္တိတံဘုဆင်ကိုစိတ်ညွတ်ထားရမယ်တဲ့ဟုတ်ပြီနော်မမစ်ရှင်ညာဟုတ်ပြီဒါဆိုလို့ရှိရင်အဲတမာတိတံဘုဆင်ဖြစ်ခြင်းအကြောင်းဒါလည်းဒီလိုပဲအချက်ကလေးနေသူက၁၁ချက်ရှိတယ်နော်အဲရှေးရှေးတမာတိတံဘုဆင်ရှေးရှေး၌နုနယ်သေးသည့်တမာတိဟူသောတမထနမိတ်အာယုံတစ်ခုတည်းသာရှိ၍အမျိုးမျိုးမရှိသောအပြက်ကနော်အပြက်ကနမိတ်ဆိုတာဘာမှမဟုတ်အာယုတစ်ခုတည်းသာရှိ၍အမျိုးမျိုးမရှိသောနော်လက်မှန်နော်အကြောင်းမှန်လက်မှန်အပြင်နှလုံးသွင်းစင်ကျင်ခြင်းသည်မဖြစ်သေးတဲ့တမာတိတံပုစင်ကိုဖြစ်တယ်တဲ့တမာတိရအောင်ပွားများတဲ့အဲ့ပွားများရင်ဒီ17ချက်နဲ့သွားတဲ့ခုနအချက်တွေပဲအများကြီးပါလာဟုတ်ပြီနော်မမရှင်များအရှိရတစ်ချက်တွေပဲဒါလေးကိုကျွန်မကြော်လိုက်မယ်ဥပိ္ပခာတံပုစင်ဖြစ်ခြင်းအကြောင်းများ2018ဥပိ္ပခာဆိုတာဝန်တာတာလည်းမဟုတ်ဘူးဝန်နေတာလည်းမဟုတ်ဘူးအဲ့တော့ချစ်ခင်ပွဲတတ္တဝါကိုလည်းဥပိ္ပခာပြုသင်္ခါရနော်သင်္ခါရတရားကိုလည်းလစ်လူရှုတတ္တဝါတွေသင်္ခါရတွေမှာအယံတွေ့တာဆိုရင်သင်္ခါရဆိုတာရုပ်နဲ့နာမ်ကိုပြောတာဒီမှာမင်းဆွေရ
เอาไปเนาะยุ่งแน่นับเอาเนาะแล้วขนาดยี่ตัวมาเนี่ยชูตีนขาเราไอ้ยุ่งแน่นับเอาไปดีกาชูอ่ะเรายุ่งแน่นับมาเลยตีนนี่ลูชูแต่ตัววารูตีนขาเรารูมาด้วยตาสวยแล้วจีอาจีเดือดช่างงามงามพี่เนี่ยลูช่างไงเอาไปเนาะมาไม่เสียเนาะแต่ตัววารูตีนขาเรารูมาเนี่ยลูชูแต่เด็กตัวมีไว้ป้องตีนอุปการตั้งบุษย์ตัวเส้นยุทธาจีเราส่งที่เชียงการเราขังเส้นเนี่ยตัวป้าป้าลาลาไปโอเคเนาะปีติตัมโพเซนส์และปีติตัมโพเซนไนเซนิโอทาจิปัตติตัมโพเซนส์และปัตติตัมโพเซนไนเซนิโอทาจิคุณที่มาอุปเคราะห์ตัมโพเซนส์หรออุปเคราะห์ตัมโพเซนตัวเซนิโอทาจิฮอบบี้ปีเอ็นมามิสเนียมามิสเนียเช่นจะมาว่าปนอดีไซโกชวนแลนซ์จีนสุราลีกูผู้สอบพิโลเชียงจะมาเต็นเดนว่าพี่ป่ามันเนาะเต็นไนยาป่ามันจะมาเกี่ยวสารในตัวคู่ปนาลูกว่าฮอบบี้จะมาพิมพ์ทัศน์ยาชิโลอะเป็นเนาะไซโกชวนแลนซ์จริงๆ62 96 ยอกิปกโกอาเดปัญญาอิจองจาไซมุอาเนจินจองผิดสีญิงตะชินอุดอฉันตาโกมะยะจินจองผิดสีกรรมฐานภาวนาอะลุมาญีเวลาเมเด้ฮะเป็นเนาะญานก็ไม่ตัดหลาวฮะเป็นเนาะญานก็เลยไม่ตัดหลาวตมาริยะเลยไม่ยะหลาวสู้ยิงดีกรรมฐานไม่ลุชินหนอตมามีสุญญาเยเนาะกูชุเนตะเนี่ยญานตัดมั้ยสู้กรรมฐานอัธรุชินมาเว้ยอ๋อตมถะกรรมเอ๋ญิงลาบีสู้บลาจาจาเนาะเปียวๆชิๆเปียวๆชิๆโอเปียละหมองจมารุอเฉิงบลาจามันไม่ติอองกูเนาะกรรมฐานเตยอัธรุยาเนี่ยดันนะคู่มาไม่อยากหูสู้ญีกวยลาเมเด้เอริอาคาမျိုးมาเด้โยคีปกโกหาเนาะบาลุอ่ะมะเลตันเวกวัตถุ10ปาอะรากูไฮไลท์ลงอ่ะมาดาวไฮไลท์ลงตันเวกวัตถุ10ปาดาโกไฮไลท์ลงตันเวกဆိုတာထိတ်လန့်ဘွေเนาะตันเวกဆိုတာထိတ်လန့်ဘွေဓမ္မမင်းဆိုတော့ကျမတို့ကြားခုတယ်ဟေးညနေရအောင် तू နဲ့စကားပြောနေသေးတယ်အခုညမှာ तू ဆုံးသွားပြီလားတရားယူရမယ်เนาะဓမ္မမင်းဆင်များဟုတ်ပြီเนาะဒီမှာဟိုဟာဖြစ်ပြီးတော့ဟိုကျမတို့ဆိုရင်ဒီမှာမတ်မုံဆိုရင်မတ်မုံဆိုလည်းတည်တဲ့အတိုင်းပဲเนาะဟိုတရားရစရာကြီးပဲเนาะကာနေကတရားရစရာကြီးပဲဖြစ်ပါတယ်ဟုတ်ပြီเนาะတံဝေကဝတ္ထု10ပါเนาะအဲ့ဒါလေးကိုတယောက်လောက်အဲပို့ဆောင်ပေးပါရှင်နံပါတ်1ဘာလို့ပို့ဆောင်မလဲရှင်တယောက်လောက်ပို့ဆောင်မခင်မျိုးတင်မခင်မျိုးသူပို့ဆောင်မလားဟုတ်ကဲ့ဆရာမဟုတ်ကဲ့ပို့ဆောင်ပေးเนาะမခင်မျိုးသူပို့ဆောင်ပေးเนาะနံပါတ်1တန်လေးနေချင်းနံပါတ်2အိုချင်းနံပါတ်3နာချင်းနံပါတ်4တေချင်းနံပါတ်5အပယ်ဆင်းရဲနံပါတ်6အတိတ်ဝစ်ကြွေးမှုသောဆင်းရဲနံပါတ်9အနာဂတ်ဝစ်ကြွေးမှုသောဆင်းရဲနံပါတ်10ပိဿုပံဘဝ၌အဟာရကိုရှာဖွေခြင်းလည်းရင်အကြောင်းရှိရင်အကြောင်းရင်းရှိသောဆင်းရဲခြင်းတို့ဖြစ်ပါသည်သာဓုသာဓုသာဓုပါเนาะရအောင်ကြရမယ်ကျေးဇူးတင်နေเนาะဓမ္မမိတ်ဆွေများအဲ့ဒီမှာဓမ္မမိတ်ဆွေတို့6ခွန်8ခုဘောင်လေးခတ်တာပြီးရင်ဒီနေရာမှာနေရာလေးလွတ်နေတယ်ကျမဆောင်းပုံလေးခေါ်ပေးမယ်ဓမ္မမိတ်ဆွေများအစင်သေးဖြစ်ပြီလားခေါ်တော့မယ်เนาะပဋိတန်ဒီပုတ်ခလေးအိုးပုတ်ခလေးนาปกะลีเตปกะลีอเปเบปกะลีกาละ3บาซินเยเบกาละ3บาซินเยเบตันเวกะวัตถุ10บาตันเวกะซะไถ่แลไถ่แลဟုတ်ပြီနော်တံဝေကဝတ္ထု10ပါပဋိသင်္ဍေအိုနာတိဘေအပေဟိုပဋိသင်္ဍေအိုနာတိအပေဘေကာလ3ပါဆင်းရဲဘေကာလ3ပါဆိုတာ6ခု8ခုပြောတာအတိတ်ရဲ့ဝတ်ကြွေးခံရတယ်ဆိုတဲ့ဆင်းရဲခြင်းအနာဂတ်မှာလည်းကျမတို့ဒီဘဝမှာအထုတ်တဲ့အခါမှာနော်အနာဂတ်မှာလည်းဆင်းရဲတွေဖြစ်မယ်ခန္ဓာရတာနဲ့ဆင်းရဲမှာပဲဓမ္မမိတ်ဆွေများရဲ့ပဋိသင်္ဍေမှာတည်းကဆင်းရဲခြင်းကဖြစ်နေပြီဟုတ်ပြီနော်မိခင်ရဲ့ဝမ်ပိုက်ထဲမှာနေကမှောင်မဲ့နော်ပတ်ပြီမှာမိခင်ရဲ့အစာတစ်ကိုခေါင်းခုနော်အစာဟောင်းမှာဖိခုထိုင်အဲ့လိုမျိုးနေပြီးတော့ကွေးကွေးလေးနေပြီးတော့မိခင်ရဲ့အပူစားရဲ့အပူအေးစားရဲ့အေးဒီနော်ပဝင်းချင်းကလည်းမှောင်မဲ့နေတယ်ဘာမှမရှိဘူးဟောမိဘကနေကြတော့လေကမစလေးရနေပြီးတော့ကိုကိုလှဲ့ပလိုက်တာဓမ္မမိတ်ဆွေများ
ဟုတ်ပြီနော်အဲ့လိုလှည့်ပလိုက်တဲ့အခါမှာအယံဝတ်ကြည့်တယ်လို့ဆရာတော်ဘုရားဟောခဲ့တယ်ဟုတ်ပြီအဲ့တော့ပဋိသင်္ဍေအိုနာတိနော်အပယ်စင်းရင်ဒါနဲ့မှမတူအပယ်စင်းရဒုက္ခတိဒုက္ခတွေနဲ့အတိဖြစ်တယ်အဲ့ဒီလိုပဲအတိတ်အနာဂတ်ပစ္စုပ္ပန်ဟောနော်အတိတ်မှလည်းနော်ဆင်းရဲခြင်းဇာတိရပြီကျွန်တော်တို့ကအတိတ်မှလည်းဇာတိရှိခဲ့တယ်ဟုတ်တယ်မလားအနာဂတ်မှလည်းဇာတိဖြစ်အောင်မယ်လက်ရှိမှလည်းဇာတိရထားတယ်ဟုတ်တယ်မလားဓမ္မမိတ်ဆွေများဟုတ်ပြီနော်အတိတ်ကဇာတိမှလည်းဆင်းရဲတယ်ဇာတိဆိုကြတဲ့ဆင်းရဲပြီပဲနော်ပြီးရင်အနာဂတ်လို့ပြောတဲ့နောင်သွားအောင်မှကျွန်တော်တို့မချွတ်သေးဘူးလေမချွတ်သေးဘူးဆိုတာယဟန်တာမဖြစ်သေးဘူးမဖြစ်သေးတော့ကျွန်တော်တို့ဘုံဘဝတွေမှာလဲအောင်မှပဲဇာတိရအောင်မှပဲအဲ့ဒါလဲဆင်းရဲမှာဟုတ်ပြီနော်ပြီးရင်ပစ္စုပန်ဘဝမှာဇာတိရတော့ရပြီးသွားပြီပြီးရင်ဘာလုပ်ရလဲကျွန်တော်တို့ဝန်းစာအတွက်ရှာမပွေရဘူးလားဟုတ်ပြီနော်အဲ့ဒီဝန်းစာအတွက်ရှာဖွေရတဲ့အကြောင်းရင်းရှိတဲ့စင်းရဲတဲ့ဆမကြီးနော်အဲဆမကြီးဆိုကျမတို့ဘလို့ပြောပေးလိုက်လဲဆိုရုပ်စာနံစာတဲ့ရုပ်စာတာကိုလည်းကျမတို့ကရှာဖွေပေးရတယ်တဲ့နံစာတာကိုလည်းရှာဖွေပေးရတယ်တဲ့ဓမ္မမေဆွေများအဲ့ဒါဘာလဲဆိုလို့ရှိရင်ဓမ္မမေဆွေတို့ကျမတို့သိတဲ့ဖတ်တာတို့မနောတင်စေဒနာတို့ဝိညာဏဟာရအဟာရ၃ပါးနော်အဲဒါတွေကိုကျမတို့တွေရှာဖွေရုပ်စာနံစာပဲပိစုံပံဘဝမှာအခုကျမတို့ရုပ်စာနံစာနဲ့နော်အထုတ်ခဲ့ကြရတာပဲမဟုတ်လားနော်ဓမ္မမေဆွေတို့ကျမတို့နော်မိသားစုဘဝအတွက်ကိုယ့်ရဲ့နော်အဲဒီရှိရတဲ့ဘဝအတွက်ကိုကျမတို့ကရုပ်ကိုလည်းအစာကျွေးရတယ်နံကိုလည်းအစာကျွေးရတယ်ဓမ္မမေဆွေများဒါဟာအကြောင်းရင်းရှိတဲ့စင်ရဲ့ခြင်းကြက်ထားနော်ဓမ္မမေဆွေများဟုတ်ပြီတဲ့တနည်းအားဖြင့်တဲ့ယတနာသုံးပါးတို့ဤဂုံကျေးစုတို့ကိုအဖန်ဖန်အထက်ထက်အောင်းမိမယ်ဆိုရင်တဲ့အဲ့ဒီညင်းငွေနေတဲ့စိတ်ကိုကြည်လင်တက်ကြွစေပါတယ်တဲ့မမရှင်များရမလားရှင်ဟုတ်ပြီနော်ဒါဆိုဒီနေ့သင်ခန်းစာဒီမှာရပ်ပါမယ်မမရှင်များကျမကိုခွင့်ပြုပေးပါရှင်ဟုတ်ပြီနော်ကျမဟိုကိစ္စလေးတစ်ခုပေါ်လာလို့ပါအဆုတ်တဲ့နံပြီးဆုံးရမယ်နော်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံအင်းကျေးဇူးရှင်တို့ကိုဝန္ဒေဝန္ဒာမိယုသိညံလို့လက်ဆုံးပြုပြီးချစ်ကိုကတော်ပါတိရှိသည်ယနေ့ယခုဝိတုဒ္ဓိမေဒေသနာတော်ကိုအာယုသင်ကြားရသောကောင်းသူကောင်းသူရဲ့အဖို့တော်ကားသူလောင်းယနေ့ကျမနှင့်တကွာဓမ္မမိတ်ဆွေများအားလုံးတို့ဤပြုခဲ့ပူသောဒါနကုသိုလ်စောက်တည်ကတမြတ်သောတိလကုသိုလ်ပွားများအထုတ်ခဲ့တမြတ်သောဘာဝနာကုသိုလ်ဝေယဝဆကုသိုလ်လောအားပေးကြတမြတ်ဤဝေယဝဆတိလကုသိုလ်ဝိတုဒ္ဓိမေဒေသနာတော်ကိုနာယူသင်ကြားနေစဉ်ဓမ္မမိတ်ဆွေတို့ရရှိသောဓမ္မတဝနာကုသိုလ်ဇေယမဤမေတ္တာစေတနာဖြင့်သင်ကြားပြသပေးသောဓမ္မဒေသနာကောင်းမှုကုသိုလ်အစုစုတို့ကိုHello. ဓမ္မမိတ်ဆွေများကျမချမ်းသာပြီးတော့ယနေ့ယခုဝိသုဒ္ဓမေဒေသနာတော်တရားများကိုနာယူသင်ကြားရသောကြိုသည်ဇန်နိဇန်မြတ်ကိုနိဗ္ဗာန်ရရာရောက်ချောင်းအာချီသောပါရမီထောက်ပံ့ကောင်းများရရှိပြီးတော့လောကီအကျိုးထူလောကုတ္တရာတရားထူများရရှိကာမြတ်ကိုနိဗ္ဗာန်ကိုရတူတူနဲ့ရလွယ်ရောက်ွယ်နိုင်တဲ့သူများဖြစ်နိုင်ကြပါစီရှင်ပြည့်စုံပြည့်ပါစေ။ညီမလေးညီမလေးပြည့်စုံရပြည့်ပါစေ။ဘုရင်ပါအောင်ဆုံးပြည့်စုံညီမပြည့်နေပါစေ။မမစ်စမြအားလုံးပြည့်စုံနဲ့ပြည့်ပါစေရှင်။မမစ်စမြအားလုံးလည်းထပ်တူရကြပါစေရှင်။
มามิสัญญาที่นัสเซลียนี่บุเนาะนัสเซลียนี่กูลาบายอธิโกกรรมฐานเนกหานาเจตาบาสามีนาตัวสีสามีเป็นผีบาเมนาวไปงานเราเมโกฮาวนี่เป็นปีบาเมโกฮาวเนี่ยใส่เนี่ยเลี้ยงงานเนี่ยมาปีรอกูเมโกฮาวกูเป็นจีเมโกฮาวเมเจสามีเป็นเลยเมโกฮาวเนี่ยกับเป็นเมเมงาบุสีเป็นเมเมอันซีงางามาผูกบาเมดาการเราท้องสันได้ชอบปีนอนมามีสุนยาเอโรนัสเซลีเอนเดทิกรรมฐานเนกขันะชิสเซเนงากาเนจิมานัทเท่าเนนัสเซเนทิกงเบบีนี่จึงงานที่นี่จึงงานเนปีเอนาวไปแต่ว่าเตียนตมยาอาลัวเมโกฮาวจิชอบปีนอนมามีเมโกฮาวตัวเลดมามีสุรัวอันยาจีวาบอนอวามาพิปานเนมาพิปานเนสุราซาโอมาดู